ကောင်းအောင်ကြိုးစားအထုတ်ပေးရလေရောက်တယ်မနောပုဗ္ဗင်္ဂမဓမ္မမနောတိဋ္ဌာမနောမယမနတစီပဒုဋ္ဌိနာဘာတတိဝါကရောတိဝါတတောဏံဒုက္ခမနွေတိစက္ကံဝဝဟတောပဒံတဘာဝတရားတွေထဲမှာစိတ်ဟာရှည်သွားကောင်းဆောင်ဖြစ်တယ်တဲ့စိတ်ဟာအူအစီဖြစ်တယ်စိတ်ဟာအမွန်မြတ်ဆုံးအထွတ်အမြတ်တရားတစ်ခုဖြစ်တယ်တဲ့ဒါကြောင့်မို့လို့မနတစီပဒုဋ္ဌိနာဘာတတိဝါကရောတိဝါယုံညာဆိုးွားတဲ့စိတ်တွေနဲ့လုံမဲ့ပြောမဲ့ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုတတောဏဒုက္ခမနွေတိဆင်းရဲဒုက္ခတွေဟာအစဉ်လိုက်လိမ့်မယ်ဥပမာစက္ကံဝဝဟတောပဒံဝင်ဆောင်နွားလာခြေရာရဲ့နောက်ကိုလှဲပင်ရာကြီးဟာအစဉ်လိုက်နေသလိုပဲတဲ့တဘာဝတရားတွေထဲမှာစိတ်ဟာရှည်သွားကောင်းဆောင်ဖြစ်တယ်စိတ်ဟာအကြီးအမှုဖြစ်တယ်ဒါကြောင့်မကောင်းတဲ့စိတ်နဲ့မြန်လုံးမိပြောမိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုဆင်းရဲဒုက္ခတွေဟာအစဉ်လိုက်နေလိမ့်မယ်ဥပမာဝင်ဆောင်နွားလာခြေရာရဲ့နောက်ကိုလှဲပင်ရာအစဉ်လိုက်သလိုမျိုးတဲ့မဆင်းရဲခြင်းကြတဲ့ပုဂ္ဂိုလ်တွေယုံညံ့တဲ့စိတ်တွေမထားဖို့ဆိုတာကိုနားလည်စေတယ်ပေါ့နော်မနောပုဗ္ဗင်္ဂမဓမ္မမနောတိဋ္ဌာမနောမယမနတစီပတန်နေနဘာတတိဝါကရောတိဝါတတောဏဒုက္ခမနွေတိစာယဝအနုပါယိနိအရာအလုံးမှာစိတ်ဟာကောင်းဆောင်တဲ့စိတ်ဟာဥစည်းဥကံဖြစ်တယ်ကောင်းမွန်တဲ့စိတ်နဲ့လုံးမဲ့ပြောမဲ့ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုချမ်းသာဒုက္ခတွေဟာအစဉ်လိုက်လိမ့်မယ်ဥပမာမိမိရဲ့အရေးဟာမိမိနောက်ကိုအစဉ်လိုက်နေသလိုပါပဲတဲ့အရေးကိုတက္ကသမတို့ဘုရင်တို့ဘယ်နာမှမထားခဲ့စရာမလိုဘူးထားခဲ့လို့လည်းမရဘူးနော်ကောင်းမြတ်တဲ့စိတ်နဲ့လှုပ်လှိပြိုလှိရှိတဲ့ပုဂ္ဂိုလ်ရဲ့နောက်ကိုချမ်းသာဒုက္ခဟာအစဉ်လိုက်နေဘဝမှာကာယကံမှုဝစီကံမှုမနောကံမှုဆိုတဲ့အလုတ်တွေကိုဒကာဓမ္မတို့ဦးဇင်းတို့မလုတ်ဖဲနေနေကြတာမဟုတ်ဘူးနော်။ကောင်းတဲ့စိတ်နဲ့ပဲလုတ်သလား။မကောင်းတဲ့စိတ်နဲ့ပဲလုတ်သလားဆိုတာကိုပဲဦးဇင်းတို့စစ်စစ်ပြီးတော့ရွေးချယ်ကြရမှာဟုတ်လား။ကောင်းတဲ့စိတ်နဲ့သာလုတ်မယ်ပြောမယ်ဆိုရင်တော့ချမ်းသာဒုက္ခကအရေးတစ်ဖွဲအစင်လိုက်မယ်လို့ပြောဆိုပြဟောတယ်။ဒါကြောင့်ကိုယ့်ရဲ့စိတ်ကလေးကိုအလွန်တရာမှကောင်းအောင်ကြိုးစားအထုတ်သင့်တယ်ဆိုတာကိုမြတ်စွာဘုရားကစိတ်ရဲ့စွမ်းရည်တတိတွေကိုအများကြီးပြပြီးတော့ဒေသနာပေါင်းများစွာဟောတော်မူထားတာပေါ့နော်ဒေသနာတစ်ခုဆိုလို့ရှိရင်အရန်သဘောကျတယ်ဒီသောတိတယတံကိရိတာဝီရိဝါပါဏဝီရိဏမိစ္ဆာပဏိဟိတံစိတ်တံပါပိယောဏတတောကရေအချင်းချင်းမုန်းတိနေကြတဲ့ယန္တူတွေတယောက်နဲ့တယောက်တွေ့လို့ရှိရင်စိတ်ရှိလက်ရှိမညာမတာနှိမ့်ဆက်ကြလိမ့်မယ်ဒုက္ခပေးကြလိမ့်မယ်ဘာလို့လဲတော့ဆိုတော့မုန်းနေတဲ့ယန္တူတွေဖြစ်နေလို့ပေါ့နော်အဲ့ဒီမုန်းနေတဲ့ယံသူတွေအချင်းချင်းဒုက္ခပေးတာတဲ့မိစ္ဆာပဏိဟိတံစိတ်တံပပိယောဏံတတောကရေမကောင်းတဲ့စိတ်ကအဲ့ဒီပုဂ္ဂိုလ်ကိုပို့ပြီးတော့ဒုက္ခပေးနိုင်တယ်မုန်းနေကြတဲ့ယံသူအချင်းချင်းဒုက္ခပေးတာတဲ့မကောင်းတဲ့စိတ်တွေကတတဝါတွေကိုပို့ပြီးတော့ဒုက္ခပေးနိုင်တယ်အဲ့တော့ကိုယ့်အတွက်ကြောက်เสียအကောင်ဆုံးယံသူဟာမကောင်းတဲ့စိတ်ဆိုတာကိုရိုးရှင်းရှင်းနားလည်သွားတာပေါ့နော်အဲ့ဒါလိုပဲတဲ့စံကျင်ဘက်အနေနဲ့နာတ္တမာတပိတကိရာအညေဝပိစညာတကတမ္မပနိဟိတံစိတ်တံတေယသောဏတတောကရေကုလိုခြင်းတဲ့ချမ်းသာဒုက္ခအစစ်အမှန်ကိုချစ်လခင်လပါတယ်ဆိုတဲ့မိခင်ဖခင်ကျေးဇူးရှင်တွေကလည်းမပေးနိုင်ဘူးတဲ့ရွှေတွေမျိုးတွေမိသားစုဝင်တွေကလည်းမပေးနိုင်ဘူးကိုယ့်ပုံမြေတားရှိကြတဲ့ဘလို့ပုဂ္ဂိုလ်မျိုးကမှကိုတကယ်လိုလားတောင့်တတဲ့စစ်မှန်တဲ့ချမ်းသာကိုမပေးနိုင်ဘူးတဲ့ဒါပေမဲ့လို့တမ္မပနိဟိတံစိတ်တံတေယသောဏတတော်ကလေးကောင်းမွန်မြင့်မြတ်တဲ့စိတ်ကတော့ကိုလိုချင်တဲ့စိတ်မှတဲ့ချမ်းသာကိုပေးနိုင်ပါလေလို့ဘုလိုမြတ်စွာဘုရားဟောတယ်။ဒါကြောင့်ဒေသနာတော်တွေကိုဦးဇင်းတို့စီစစ်ကြည့်တဲ့အခါမှာစိတ်ကိုအလွန်တရာမှဦးစားပေးပြီးတော့မြတ်စွာဘုရားဟောတာကိုမတွေ့ရဘူးလားတွေ့ရတယ်။ဒါကြောင့်မလို့ကိုယ့်ရဲ့စိတ်ကလေးကိုကောင်းတဲ့ကောင်းအောင်ကြိုးစားကြရမယ်ပေါ့။ဒီကနေ့ဦးဇင်းတို့စိတ်နဲ့ပတ်သက်ပြီးတော့တရားတစ်ကြိမ်ဟောတိုင်းဟောတိုင်းစိတ်ကိုမြတ်စွာဘုရားဘယ်လိုဥမာပေးပြီးတော့ဟောလဲဆိုတဲ့ဥပမာလေးတစ်ခုကိုတိတိယောက်ယောက်ပြောခြင်းနဲ့ပေါ့နော်အခုဒီကနေ့ပြောခြင်းနဲ့အခုချိန်မှာပြောခြင်းနဲ့စိတ်ကိုပေးထားတဲ့ဥပမာကတော့
စိတ်ဆိုတာခန္ဓာအိမ်ရဲ့အမိုးဖြစ်တယ်ဆိုတာကိုမြတ်စွာဘုရားဥပမာပေးတာခန္ဓာကိုယ်ဟာအိမ်ကြီးတစ်လုံးဖြစ်တယ်ဆိုရင်စိတ်ဟာအမိုးပဲပေါ့ခန္ဓာကိုယ်အိမ်ဆိုပြီးတော့မြတ်စွာဘုရားဟောတဲ့ဒေသနာတွေပေးတဲ့တို့မှတ်သားဦးတယ်နော်ဖျားဖြစ်ပြီးပြီးချင်းစိတ်ထဲမှာကျွတော်မူတဲ့ဥဒ္ဒံ အနေကဇာတိတန်တာရတန်တာဝိတ္တအနေပိတ္တဒုတိုင်းကြားဦးတယ်ဟုတ်လားအဲ့ဒီထဲမှာမြတ်စွာဘုရားကခန္ဓာအိမ်ကိုကျင်းပမြားစွာတိဆောက်တဲ့တဏ္ဍလတ္တမာမင်းကိုငါရှာလို့တွေ့ပြီဒီဥဒ္ဒံလေးဒုတိုင်းကြားဦးတယ်ဟုတ်လားအဲ့ဒီမှာလည်းပဲခန္ဓာကိုမြတ်စွာဘုရားအိမ်နဲ့ဥပမာပေးတာဒီခန္ဓာဆိုတဲ့အိမ်ကအမြဲတမ်းနေခွင့်ရှိသလားဆိုတော့အမြဲတမ်းတော့နေခွင့်မရှိဘူးနော် ခန္ဓာအိမ်ဟာပြီးရင်ပြုတ်ပြက်ပျက်စီးသွားပါပဲဒါပေမဲ့ခန္ဓာအိမ်ရဲ့အပေါ်မှာမှန်မှန်ကန်ကန်မသိမမြင်တဲ့အဝိဇ္ဇာဆိုတဲ့တရားရှိနေသေးသည်မြတ်ဒီခန္ဓာအိမ်ကိုအကောင့်တင်ပြီးတော့ခန္ဓာအိမ်ကိုရှာဖွေတဲ့လက်တည်တရားခံလို့ဆိုတဲ့တဏှာလောဘဆိုတာဖြစ်တယ်ပေါ့အဲ့ဒီတဏှာလောဘနဲ့အဝိဇ္ဇာရှိနေသေးသည်မြတ်ခန္ဓာအိမ်ကတော့ရကျင်သည်ဖြစ်စီမရကျင်သည်ဖြစ်စ
ကိုယ့်ရဲ့စိတ်စေတနာမှာအဓိကမူတည်တဲ့ပေါ့တေချာတာကတော့ဝိဇ္ဇာနဲ့တဏှာရှိနေတည်တည်များခန္ဓာအိန္ဒိယတိအိမိတိအိန္ဒိယဖြင့်တဘောဝပြီးတဘောရကြရမယ်ရတိုင်းရတိုင်းတော့ဘဝတွေဟာပြီးတော့ပျက်စီးသွားတာကြီးပဲပေါ့ပျက်စီးပြီးတော့နောက်ထပ်မရဘူးလားဆိုတော့လည်းမဟုတ်ထပ်ပြီးတော့ရပြန်နေပေါ့အဲ့ဒါလို့တခါတခါဖြစ်နေတဲ့ဒီဒုက္ခတန်တရားကိုရတ္တနိုင်ဖို့အတွက်မြတ်စွာဘုရားဒီဘ
ဒီကဘဝတဏှာပေါ့နော်ဘဝရဲ့ပုံမှာဆိုလည်းမမောတဲ့မကင်းနိုင်တဲ့မပြတ်နိုင်တဲ့တဏှာပေါ့အဲ့တော့ခန္ဓာကိုအိမ်နဲ့ဥမာပေးပြီးတော့ဟောတာလေးကိုပြောလိုက်တော့အဲ့ဒါလေးကိုဦးဇင်းကအမှားရလို့ပြောပြတာအဲ့လိုခန္ဓာဟာအိမ်ဖြစ်တယ်ဆိုလို့ရှိရင်စိတ်ဟာခန္ဓာအိမ်ရဲ့အမိုးဖြစ်တယ်လို့နားလည်ရအမိုးဟာအိမ်တဲ့အိမ်မှာအရေးအကြီးဆုံးအစိပ်ပိုင်းတစ်ခုဆိုတာသိနိုင်တယ
เนาะเมษวาพะยาเตียติตนาฮ้อบีสุโลชิยตัวอุปมาเปปิรฮ้อล่ะอลอมะเลยป่ะเอริมาแล้วเว้เจ้าหน่อโหยောက်ล่ะเนี่ยนาเวงตรีจีโหเมษวาพะยาก็สิทธิ์ดิกะปฏิอารักขิดิกายกัมมันปิอารักขิตันโหติวจีกัมมันปิอารักขิตันโหติมโนกัมมันปิอารักขิตันโหติสาฮ้อเด้ตะกาจีเด้สิทธิ์โกตาตะเกลุไม่ส่องชอบผู้สุโลชิย กายกังโกเลยเว้สร้างชอบทาได้โหลไม่สู้နိုင်หมู่วจีกังโกเลยสร้างชอบทาได้โหลไม่สู้နိုင်หมู่มโนกังโกเลยสร้างชอบทาได้โหลไม่สู้နိုင်หมู่เด้สิทธิ์โกปอกลุเปยตาปิดทาเมสุโลชิยเอริโหลหาลุจินาลงเมเปียวจินาเปียวเมตุยจินาตุยเมสุเดอธิเบยโหเปียวอ่ะเนาะสิทธิ์โกตาไม่สร้างชอบผู้สุโลชิยกายกังวจีกังมโนกังกันตุมะโกสร้างชอบทาได้โหลไม่สู้နိုင်หมู่เด้เอตโลกันตุมะโกสร้างชอบไม่ทาผู้สุโลชิยเอริกันตุมะหา กายกัมมันปิอาวุตุตันโหติวจีกัมมันปิอาวุตุตันโหติมโนกัมมันปิอาวุตุตันโหติสร้างชอบมาทาได้ดีกายกังวจีกังมโนกังโนติกิริตามูยิโหลภิญสุสุเล่มเด้จากาโตตะโมหะโมยิเนี่ยอุมาเปยดาเนาะกันตุมะก็ไม่สร้างชอบผู้ส่วนโมยิสุเล่มเด้อะล่ะสุรุษิยกายกัมมันปิปุฏิกังโหติวจีกัมมันปิปุฏิกังโหติมโนกัมมันปิปุฏิกังโหติ ไอ้ดิกายกังวจีกังมโนกังเนี่ยปุ๊บซวยตัวเลยมั้ยเนี่ยสรุปแล้วก็โลภโทสะโมหะผิดมะลาล่ะรู้สิโมหะฤทธิ์เลยมั้ยมะมันนาฤทธิ์เปล่าเลยมั้ยไม่ตื่นต่อราฤทธิ์ก็ด้้วยเลยมั้ยดูใจหมู่ฤทธิ์ก็ปิゅราเปล่าราด้้วยราก็ปุ๊บซวยเลยรู้เปล่าล่ะปุ๊บซวยเลยสรุปแล้วก็ปุ๊บซวยราไม่เข้าเยซูรู้ปุ๊บอ่ะกิริตาเยซูรู้ปุ๊บอ่ะตุเมียตะตัดเลยสรุปแล้วก็ตัดตาไม่เข้าโลภโทสะสิรู้ตัดอ่ะเข้าได้มั
ီကမနောကံကိုစောင့်ရှောက်မထားတဲ့အတွက်ကြောင့်လောဘဒေါသမောဟကြီးရလဲဆိုရတာရေဆိုပါများလို့ရှိရင်ပုတ်ဆွေးတယ်ဆိုတာတဘာဝပေါ့နော်အဲ့ဒါမျိုးကံသုံးပါးပုတ်ဆွေးပြီဆိုလို့ရှိရင်မြတ်စွာဘုရားဆက်ပြီးတော့ပြောတဲ့စကားလေးကအရင်စဉ်းစားရအောင်လေတတ္တပုတိကာယကမ္မန္တတဝစီပုတိဝစီကမ္မန္တတပုတိမနောကမ္မန္တတနဗတ္တကံမရဏဟောတိနဗတ္တိကာကာလကိရိယာ
ပုတ်ဆွေးနေတဲ့ကာယကံဝစီကံမနောကံရှိတဲ့ပုဂ္ဂိုလ်ရဲ့တည်ခြင်းဟာကောင်းသောတည်ခြင်းမဖြစ်နိုင်ဘူး၊ကွယ်လွန်ခြင်းဟာကောင်းသောကွယ်လွန်ခြင်းမဖြစ်နိုင်ဘူးတဲ့။မဟုတ်တာလုပ်လိမ့်၊မဟုတ်တာပြောလိမ့်၊မဟုတ်တာတွေးလိမ့်ရှိတဲ့ပုဂ္ဂိုလ်တွေဟာဘဝရဲ့နောက်ဆုံးနေကုန်အဆုံးသတ်ချိန်မှာကောင်းကောင်းမွန်မွန်ဆုံးသတ်ရဖို့မလွယ်ဘူးလို့ပြောတာ။ဒါအများကြီးစဉ
မဆိုနိုင်ဘူးဒါဆိုရင်ကာယကံဝစီကံမနောကံတွေဟာကိလေသာရှိလို့ဖြင့်ဆိုးဆိုးလိမ့်မယ်အဲ့ဒါဆိုရင်ကာယကံဝစီကံမနောကံတို့သည်ဒုသတိုင်းမှုတွေနဲ့ပုတ်ဆွေးသွားလိမ့်မယ်အဲ့ဒါလို့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့တည်ခြင်းဟာကောင်းသောတည်ခြင်းမဖြစ်နိုင်ဘူးဒီပုဂ္ဂိုလ်ရဲ့ကွယ်လွန်ခြင်းဟာကောင်းသောကွယ်လွန်ခြင်းမဖြစ်နိုင်ဘူးတဲ့မဟုတ်တာလုပ်ထားတယ်ဆိုလို့ရှိရင်ဒါတွေကနောင်တနဲ့နှိမ့်ဆက်တာမျိုးမရှိနိုင်ဘူးလားရှိနိုင်တယ်နော်အဲ့ဒါကိုမြတ်ကောကတွေးပြီးတော့တေးရမယ်ဆိုလို့ရှိရင်ဘလူနီးနဲ့မှကောင်းကောင်းမွန်မွန်တေးတယ်ဆိုတာမဖြစ်နိုင်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကဥမာပေးတာတေယထာပိကပတိကုဋ္ဌဂါရီဒုဆန်တိကုတပိအရခိတံဟောတိတခါကြီးတဲ့အိမ်တလုံးရဲ့ခေါင်းကိုကောင်းကောင်းမိုးမထားဘူးဆိုလို့ရှိရင်အဲ့ဒီအိမ်ရဲ့အချင်းရင်းတွေရောအဲ့ဒီအိမ်ရဲ့အကားတွေရောအခင်းတွေရောအကုန်လုံးဟာမိုးရေတို့ဖြင့်ဆိုးလိမ့်မယ်တဲ့အိမ်ကိုကောင်းကောင်းမိုးမထားဘူးဆိုရင်လည်းအိမ်တလုံးမှာရှိတဲ့အင်္ဂါအစိပ်ပိုင်းတိုင်းကိုဘာလို့မလို့မိုးဆိုမယ်ပေါ့နော်မိုးဆိုပါများလာပြီဆိုရင်အဲ့ဒီအိမ်ရဲ့အစိပ်ပိုင်းတွေကဘာဖြစ်သွားမလို့ကြာရင်ဆွေးသွားမယ်ပေါ့နော်ဆွေးသွားပြီဆိုဒီအိမ်ကြီးကမကြခင်မှာပဲပြိုလဲပြီးတော့ပျက်စီးသွားလိမ့်မယ်ဟောဒါမျက်စွာပဲပေးတဲ့ဥမာအရန်ကောင်းတယ်ဟုတ်လားကောင်းကောင်းမိုးမထားဘူးဆိုရင်အိမ်တလုံးလုံးဟာရေဆိုးပြီးတော့ပုတ်ပြီးတော့ဆွေးပြီးတော့ပြိုလဲပျက်စီးသွားလိမ့်မယ်အဲ့တော့ဦးဇင်းတို့ဒီဥမာလေးနဲ့ဆက်ဆက်ပြီးတော့တွေးကြည့်မယ်ဆိုရင်ခန္ဓာအိမ်မှာအဓိကကျတဲ့အစိတ်အပိုင်းလို့ဆိုတဲ့အမိုးဆိုတာဘာလဲလို့မရင်စိတ်ပဲဟုတ်လားဒါကြောင့်ကိုယ့်ရဲ့စိတ်ကိုလုံလုံချုံချုံရှိအောင်စူးစမ်းဖို့မလိုဘူးလားလိုတယ်နော်စိတ်ကိုသာတကယ်လို့စောင့်ရှောက်မယ်ဆိုရင်ဆက်ပြီးတော့မြတ်စွာဘုရားအဋ္ဌိတေသနာထဲမှာပြည့်ပြည့်စုံစုံဟောပါတယ်ကာယကံဝစီကံမနောကံကံသုံးပါးကိုစောင့်ရှောက်ထားတယ်လို့ဆိုနိုင်တယ်ဒါဆိုရင်ကံသုံးပါးဟာကိလေသာရည်တို့ဖြင့်မဆိုးဆုပ်ဘူးအဲ့ဒါဆိုလို့ရှိရင်ကံသုံးပါးဟာမပုတ်ဆွေးဘူးဒါဆိုရင်သူ့ရဲ့တည်ခြင်းဟာကောင်းသောတည်ခြင်းဖြစ်နိုင်တယ်သူ့ရဲ့ကွယ်လွန်ခြင်းဟာကောင်းသောကွယ်လွန်ခြင်းဖြစ်နိုင်တယ်အိမ်တလုံးကိုကောင်းကောင်းခိုင်ခိုင်ခန့်ခန့်စစ်စစ်ဆက်ဆက်မိုးထားမယ်ဆိုလို့ရှိရင်အဲ့ဒီအိမ်ကိုစောင့်ရှောက်ပေးတာဖြစ်တယ်ဒါကြောင့်မိုးမဆိုးဘူးဒါကြောင့်မပုတ်မဆွေးဘူးဒါကြောင့်လွယ်လွယ်နဲ့ပြိုလဲပျက်စီးသွားမှာမဟုတ်ဘူးဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဒီခန္ဓာအိမ်ရဲ့စိတ်တည်ဟူသောအမိုးကိုလုံးလုံးချုံချုံရှိအောင်ကောင်းကောင်းမွန်မွန်ဦးဇင်းတို့မိုးဖို့မလိုအပ်ဘူးလားလိုတယ်နော်အဲ့တော့ဒီနေရာမှာဦးဇင်းတို့အဓိကပြောလိုတဲ့အကြောင်းအရာလေးကိုဓမ္မပါဒပါဠိတော်မှာဒီအနေထားလေးနဲ့ဆက်ဆက်ပြီးတော့လည်းတွေ့ရတယ်ပေါ့အဲ့ဒါကဘာလဲဆိုတော့ဓမ္မပါဒပါဠိတော်ထဲမှာရှမကဝတ်ဆိုပြီးတော့အစုံအစုံဂါထာလေးတွေဟောထားတာလေးကိုစတင်ပြီးတော့မှတ်တမ်းတင်ထားတာရှိတယ်အဲ့ဒီမှာဦးဇင်းတို့ကထာလေးတစုံတွေ့ရတယ်ပေါ့။ဟောရခြင်းရဲ့အကြောင်းအရာကလည်းစိတ်ဝင်စားစရာကောင်းတယ်လို့ကထာလေးကလည်းမှတ်သားစရာကောင်းတယ်။ယထာအခါတံဒုစ္ဆန္တံဟုတ်ဒီတမတိဝိစတိဧဝံအဘဝိတံစိတ်တံရာဂောတမတိဝိစတိဒုစ္ဆန္တံမကောင်းသဖြင့်မိုးအပ်သောအခါတံအိမ်ကိုဟုတ်ဒီရွာသောမိုးရင်မိုးပေါက်သည့်တမတိဝိစတိယထာထွန်းပေါက်နိုင်တဲ့ကဲ့သို့ဧဝံတထာဤအတုအဘဝိတံဘာဝနာမှာကင်းသောစိတ်တန်စိတ်ကိုရာဂောယာကတိတမတိဝိစတိထွန်းပေါက်ဝင်ရောက်၏တဲ့မကောင်းသဖြင့်မိုးထားတဲ့အိမ်ကိုမိုးတော့မိုးထားတယ်ဒါပေမဲ့ကောင်းကောင်းမိုးထားတာမဟုတ်ဘူးခြေတီခြေဆုပ်မလုံးမချုံမိုးထားတယ်ပေါ့နော်အဲ့ဒါလိုမကောင်းသဖြင့်မိုးထားတဲ့အိမ်ကိုမိုးရွာပြီဆိုလို့ရှိရင်မိုးရီတွေဟာအလွယ်တကူဝင်ရောက်သွားလိမ့်မယ်ဒါဥမာပေးတာနော်အဲ့ဒါလိုပဲတဲ့ဘာဝနာမှာကင်းတဲ့စိတ်နော်တတိမထားတဲ့စိတ်ပေါ့နော်တတိမရှိတဲ့စိတ်ဘာဝနာမှာကင်းတဲ့စိတ်ဆိုတာတတိမရှိတဲ့စိတ်ကိုပြောတာပါပဲဟုတ်လားအဲ့ဒီတတိမရှိတဲ့စိတ်ကိုຢာခအစရှိတဲ့ကိလေသာတရားတွေဆွဲမဲ့မှုအကျဉ်းနှံမှုတူဝေမိုက်မဲ့မှုဒီကိလေသာတရားတွေဟာလွယ်လွယ်ကူကူဝင်ရောက်လာမှာပဲရထာအကာရံသူစန္ဒဝုဒ္ဓိနတ္တမတိဝိစတိဧဝံသူဘာဝိတံစိတ်တံရာဂောနတ္တမတိဝိစတိသုဆန္ဒံကောင်းစွာမိုးအပ်သောအာဃာရအိမ်ကိုဟုတ်ဒီရွာသောမိုးရင်မိုးပေါက်သည့်နတ္တမတိဝိစတိယထာမထွန်းဖောက်နိုင်တကယ်သို့ဧဝံတထာဤအတုသူဘာဝိတံကောင်းစွာပွားစီအပြည့်သောဘာဝနာရှိသောစိတ်တန်စိတ်ကိုရာဂောယာဂအစရှိသောကိလေသာတို့သည့်နတ္တမတိဝိစတိထွန်းဖောက်မဝင်ရောက်နိုင်ဘူးတဲ့အိမ်ကိုကောင်းကောင်းစစ်စစ်ဆက်ဆက်တည်တည်ချာချာမိုးထားမယ်ဆိုရင်တော့
မိုးရိုစရာအကြောင်းမရှိဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီအိမ်ကိုကောင်းကောင်းစောင့်ရှောက်ထားရရောက်တယ်အဲ့ဒီအတိုင်းပဲလေကိုယ့်ရဲ့စိတ်ကိုဘာဝနာတရားနဲ့ကောင်းကောင်းထုံမွန်းထားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ကိုညာကဆာရှိတဲ့ကိရိတာတွေဟာလွယ်လွယ်ကူကူဝင်ရောက်နိုင်မှာမဟုတ်ဘူးလို့ပြောတာအဲ့တော့ဒီနေရာမှာဦးဇင်းတို့တရားဘာဝနာအားထုတ်လေးရှိကြတဲ့ပုဂ္
ကျောင်းကိုအမှန်ကန်သိအောင်သတိထားပြီးတော့ကြိုးပမ်းကြတာပေါ့ခန္ဓာကိုယ်ဟာမတည်မြဲတဲ့သဘောအကောင်းအမွန်မှုတဲ့သဘောအနှစ်သာရကင်းမဲ့တဲ့သဘောအနေစာဒုက္ခအနတ္တမြတ်တာဖြစ်တယ်လို့ကြားတော့ကြားဘူးထားတယ်ဒီအမှန်တရားကိုအဲ့ဒီကိုကြားဘူးထားတယ်အဲ့ဒီအမှန်တရားကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တကယ်သိဖို့မလိုဘူးလားလိုတယ်နော် ခန္ဓာမတည်မြဲဘူးလို့ကြားဘူးထားတာနဲ့မတည်မြဲတာကိုတကယ်သိသွားသေးတာမဟုတ်ဘူးနော်ခန္ဓာဒုက္ခသစ္စာဆင်းရဲခြင်းအမှန်ပဲလို့ကြားဘူးထားတာနဲ့ခန္ဓာဒုက္ခသစ္စာလို့တကယ်သိသွားတာမဟုတ်သေးဘူးအဲ့ဒီကြားဘူးထားတဲ့မှန်ကန်တဲ့ဒီအကြားလေးကိုကိုယ်တိုင်အတည်ပြုနိုင်အောင်ဦးဇင်းတို့ဆက်ပြီးတော့ကြိုးပမ်းဖို့မလိုဘူးလားလိုတယ်နော် အနိစ္စဖြစ်တယ်ဆိုတာကတော့တာမဉာဏ်နဲ့တွေးကြည့်ရင်ကိုယ်တို့ကလက်မခံလို့မရပါဘူးအလုံးမလည်းပဲရိပ်မိသေးတာတော့ကောင်းပါတယ်တိုးတိုးရိပ်မိရုံရိပ်မိသေးတာလည်းပဲတရားကိုတကယ်သိတယ်လို့မဆိုနိုင်သေးဘူးကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်အောင်ကိုယ်ပိုင်ဉာဏ်နဲ့ဒါကတကယ်မတည်မြဲတဲ့တရားရဲ့အစုအဝေးမြတ်တာဖြစ်တယ်ဆိုတာကိုသိအောင်ဦးဇင်းတို့ကလုပ်ကြရတော့စူးစမ်းကြရတာအဲ့
ที่ตัวบ่าวเดียร์ดีชินเนี่ยมันก็อุจิโนที่พี่พี่เนี่ยน่าเลยล่ะยูยูเลยว่าไหมเอาล่ะที่ขันว่าพี่นี่เดียร์ดีว่าพี่ได้หน้าตีเนี่ยอย่างจูซ่าลงว่าเบลัยมุมมาบาดีเนี่ยโอ้สาวิโรเดียร์อาทุกทุกเช้ามาพี่เบียกูมีนบุสุดาบลูมามันพี่ไหนมุนอ๋อไม่ดีมีอะไรโอ้สาวิโรอาทุกทุกเช้ามีนบุสุดาบลูมามันพี่ไหนมุนอ๋อที่ตบาวาเดียร์ดีกว่าที่ท้าบ้ามีอามาด้านเนี่ยตัวเย่ชินิมันพี่เดไม่ดีมีมุกตีไหนละเข้าละแต่จังสาไทยนายเยี่ยมชีบีดอบีดอลาเวลูถ้าก็ตัวเส้นยันเนี่ยตบาวดูดอเรตบาวเวชีละเข้าละถ้ากูจะเกณฑ์ยันเนี่ยตีจินเดสโลชีเนี่ยที่ชินิเดตบาวเดียร์กว่าเลดด้วยตีลีท้าบีดอเนียมาตีตีบีดอเนียมาแล้วส่วนกูเองยังอ่ะที่ตรีท่านี่เรื่องส่วนอาจารย์มูลที่พี่พี่เนี่ยยังอ่ะทำละไม่รู้ทำละไม่รู้วันนี้ทัวร์เลี้ยงชิคันบีโร่อาทุกเดย์ทำมาบุพาวนาบีนาโกชิคันบีโร่อาทุกเดย์บาเบ็ปพี่พี่บอกเลยพี่นี่เรื่องตบาวาเดียร์เรื่องพี่ได้หน้าเดี๋ยวจะตรีท่าบีโร่เนมเอสุลุจีเองกูตรีท่านี่เรื่องที่ยารีเอเนสัสุเรื่องมติมีเรื่องตบาวามาโกตุมติเบเนมามาโฮตรีลีนาท้าบีรอนนี่ตะคุบีตะคุบเชลาระด้วยอะไรตะคุบเชลาระตีไล่เดะท้าไก่ไล่ดอกตีบีดาวบีอามันด้วยเนี่ยเนาะไอ้ด้วยเด็กกิจาระอแมนเดียกูตีบอดตัวว่าตอนเดินลำมาห่อจุดว่าอเมริกาไม่ด้วยเนี่ยละด้วยอะไรอายุนี่กูอเมริกาปุ่งพอบีรอนเป็นเนี่ยละทีนี้เราเทมบีรอนเนี่ยละที่เลี้ยงยิงกันเอาละเราเดียร์อาทุเดียร์จีมาดอมาคุณเรนเล็บเชบีรอนเนี่ยเดียร์คุณเรนเล็บตีไล่เดะอะไรกูบีอามบีรอนด้วยมีเนี่ยสิกะมันก็ไม่ดุยาวแต่ละเจ้าตัววัดยาดีกันพี่นี่ละเอาละแต่กูว่าตีบีนท่ากันเลยดอกนอกจากตีเดียกันยันเนี่ยเสียบีรอพี่นี่เลยถ้าอันนั้นชี้กันจ้าเลยน่าเลยเจ้าเนาะถ้าอย่างสิ่งกูตีบีน่าอุปยันบีรอไม่ดุยเนี่ยนอกจากไม่เจียนยันเนี่ยถ้าบีรอแต่ละเจ้าพี่นี่ได้กูพี่ได้ตีดีเนี่ยเอาไล่นายบุญโลเลยพี่ดีน่าอุเลชีอุจูบีรอลงว่ามันเสียนานเลยพี่บีน่าอุปยันบีโร่ด้วยนี่จริงอาชีพเลยสิ่งกูน้องมันจะอาศัยเนี่ยตอนนั้นเนี่ยพี่สูบบันเดอพี่นี่ด่าเรื่องตีบีโร่ตียงลีเป็นตีตัวเอาละแล้วส่วนด่าเรื่องบาลีเลยสุดาบุตรพี่บีเนี่ยตู่น่าเลยน่าไหมแต่ยังกูยังด่าว่างาบาลีลุ่มเองพี่นี่ด่าเรื่องตีตัวบุตรถ้าสักกันอุมาตรีก็ข้องสองอะไรบ่เนาะตีบามียาตัวลุตรีท้าบามียาตัวลุโอ้ดาริยาบาเบ็ปเชล่าเชล่าไม่ตีมีเรตบ่เบสน้องที่ใช่มาจากเราพี่ยังก็ข้องส่งตัวอะไรเช่นใดเนี่ยบ่เอาละเราด่าบาลูด่าเลยลูกไม่รู้เชี่ยว่ามาเดินบุกจีมาดูจู่ยันละมีอาส่งลงงานกูกลัวด่าอ๋อเด
ဒီဒေသနာတွေနဲ့ညှိပြီးတော့ပြောမယ်ဆိုလို့ချင်းတော့ကိုယ်ခန္ဓာအိမ်ကြီးဒီနည်းအားဖြင့်ဒီစိတ်ကိုကိလေသာမောဟတွေထိုးဖောက်ပြီးတော့မဝင်ရောက်ဖို့အတွက်ဘာဝနာတရားနဲ့ကောင်းကောင်းလေ့ကျင့်တာဒီနည်းအားဖြင့်အိမ်ကိုကောင်းကောင်းမိုးတာပေါ့နော်ကောင်းကောင်းမိုးတာရင်မိုးရေဝင်မှာနော်အဲ့လိုပဲတတိနဲ့စစ်ဆက်အောင်နော်ဒီဘာဝနာအလုပ်ကိုလုပ်မနေဘူးဆိုရင်လုပ်မနေတဲ့အချိန်တိုင်းမှာဇာကတမုတ်ဒေါသကိလေသာတမျိုးမျိုးကတော့စိတ်ထဲမှာဝင်လာလိမ့်မယ်ဒါကလက်တွေ့သိနိုင်တဲ့ကိစ္စပါနော်ဒါကဓမ္မတို့ဦးဇင်းတို့ဒီခန္ဓာကြီးဆိုတာကအာယုန်နဲ့ကင်းပြီးတော့နေတာမဟုတ်မြင်တဲ့အရှိတာကိုမြင်တယ်ကြားတဲ့အရှိတာကိုကြားတယ်အနံ့အရာသာအတွေ့အထိအတွေ့အကြံဒီအာယုန်နေနဲ့နေတာဟုတ်လားအိဋ္ဌာယုန်ဆိုတဲ့လိုလားနှစ်သက်ဖွယ်ကောင်းတဲ့အာယုန်နဲ့လည်းတွေ့မယ်ကိုကတတိကင်းပြီးတော့မိမိရော့ရော့နဲ့နေမယ်ဆိုရင်သေးကြတယ်အဲ့ဒါဘာဖြစ်တော့မလို့ယာကဖြစ်တော့မယ်နော်အနိဋ္ဌာယုန်တို့ဆိုတဲ့မကျင်သက်ဖွယ်မနှစ်သက်ဖွယ်အာယုန်နဲ့လည်းတွေ့မယ်ကိုကသတိကင်းပြီးတော့မိမိရောရောပေါ့ပေါ့ဆတာလည်းနေမယ်ဆိုရင်တေးကြတယ်အဲ့ဒီအချိန်မှာဘာဖြစ်မလို့ဒေါသဖြစ်လိမ့်မယ်နော်ဟုတ်တယ်မို့လားလောဘဒေါသတွေကအဲ့ဒီနီးနဲ့ဖြစ်နေကြတာပေါ့နော်ဒါမှမဟုတ်ကိုကတွေးတွေးရတဲ့အာယုန်လေးနဲ့ပတ်သက်ပြီးတော့လောဘဒေါသမဖြစ်စေဖို့အတွက်ဘာလုပ်ဖို့လို့တော့သတိထားတာအဲ့ဒီသတိထားတာဟာဘာလုပ်နေတာတော့လို့မေးရင်စိစိဆက်ဆက်ခန္ဓာအိမ်ကိုမိုးနေတာတနည်းအားဖြင့်စိတ်တည်းဟူသောအမိုးကိုစိစိဆက်ဆက်ဖြစ်အောင်မိုးနေတာလုံလုံခြုံခြုံဖြစ်အောင်မိုးနေတာဟုတ်လားဒါကြောင့်ဒီကထာလေးကိုဦးဇင်းတို့တွေမှတ်သားသင့်တယ်เนาะကောင်းကောင်းမိုးမထားတဲ့အိမ်ကိုမိုးရေတွေဝင်ဖို့เนาะလွယ်ကူသလိုမျိုးတတိနဲ့ဘာဝနာတရားနဲ့ပွားများပြီးတော့မနေတဲ့ဒီစိတ်သေးကိုလည်းပဲကိလေသာတရားတွေဟာလွယ်လွယ်ကူကူဝင်လာလိမ့်မယ်ကောင်းကောင်းမိုးထားတဲ့အိမ်ကိုမိုးရေတွေမဝင်ရောက်နိုင်တယ်လို့တတိနဲ့ကောင်းကောင်းမိုးထားတဲ့ဘာဝနာတရားနဲ့ထုံမွှန်းထားတဲ့ဒီစိတ်ကိုလည်းပဲကိလေသာရေဟာဝင်ပြီးတော့နေဆက်နိုင်မှာမဟုတ်ဘူးလို့ဒါကိုနားလည်ရမှာဟုတ်လားအဲကြောင့်ကိုလုံနေတဲ့အလုတ်ကလေးကိုလည်းပဲဒီဒီတလာလေးနဲ့ဆက်ဆက်ပြီးတော့တွေးပြီးဖို့မလိုဘူးလားလို့တဲ့။တော့မြတ်စွာဘုရားကဒီဃာထာလေးကိုဘာကြောင့်ဟောတာတော့ဆိုတော့ဟောရခြင်းရဲ့အကြောင်းဒီတန်ဝိထုကလည်းပဲဗုဒ္ဓဘာသာဝင်များဖြစ်ကြတဲ့အတွက်ကြောင့်အလုံးကြာဝနာဝတော့ရှိထားကြပြီးသားပါ။နော်။မြတ်စွာဘုရားအဲ့ဒီမှာဘာလို့ဒီဃာထာလေးဟောရလဲဆိုတော့မြတ်စွာဘုရားလက်ထက်ကညီတော်နန္ဒဆိုတာအလုံးကြားဝင်နော်။မိတွေ့တော့ဂေါတမီကမွေးတဲ့အဖေသူအမေခွဲပေါ့ဟုတ်လားအဲ့မြတ်စွာဘုရားဘုရားဖြစ်ပြီးတော့ဇာတိမြေဖြစ်တဲ့ကပိလဝတ်ကိုပြန်လာတဲ့အခါမှာမကြခင်မှာပဲသူကလက်ထပ်ထင်းများမင်္ဂလာပြုမှာဟုတ်လားအဲ့မြတ်စွာဘုရားကဒီညီကိုဒီတပိတ်ကိုထမ်းခဲ့ရွှေပြီးတော့ကြောင်းကိုခေါ်သွားတာအဲ့ညီဖြစ်တဲ့လူကဘုရားကိုအလွန်ချစ်ကြောက်ယူသေးတဲ့အတွက်ကြောင့်ဒီနေ့လက်ထပ်မင်္ဂလာဘွဲကြီးလုံးမှာဒါကြောင့်မလို့ကျောင်းကိုမလိုက်အားသေးဘူးလို့သူမပြောရဲဘူး။နောက်အဲ့ဒီတပည့်ကြီးကိုထမ်းပြီးတော့လိုက်ရတာ။နန်းတော်ကထွက်လို့ရှိရင်တော့နောင်တော်ကအလိုက်တီးတီးပြန်ယူမှနဲ့တူပါရဲ့။ဟုတ်လား။အဲ့လိုအတွေးလေးနဲ့လိုက်တာ။နန်းတော်ထွက်လို့လည်းမယူဘူး။မြို့ထဲရောက်ရင်တော့ယူမှနဲ့တူပါရဲ့။မြို့ထဲရောက်လို့လည်းမယူဘူး။မြို့ထွက်ရင်တော့ယူမှနဲ့တူပါရဲ့မယူဘူး။ဒီလိုနဲ့ကြောင်းတော်သာရောက်ရောက်နန္ဒဟာတပိတ်ထမ်းပြီးတော့မြတ်စွာဘုရားနောက်ကပါသွားရတယ်။အဲ့ဒါဟိုလည်းရောက်ပြီဆိုတော့မြတ်စွာဘုရားကညီจิตနန္ဒမင်းယဟန်ပြုမလားလို့မေးတယ်။မပြုရဲပါဘူးဗျာလို့သူလုံးဝမလျှောက်ရဲဘူး။ဟုတ်လား။အယံချစ်ကြောက်ယူသေးတာဆိုတော့မပြုရဲပါဘူးလို့မလျှောက်ရဲဘူး။ခဏနေရင်မင်္ဂလာဆောင်ပြီးတော့နော်အဘိဓိမင်္ဂလာသုံးပါပဲ။တကယ်ဆိုလို့ရှိရင်သူပြုမယ်လည်းနဲ့ဆိုရင်တပြည့်တော့အပြုရဲမပြုချင်ပါဘူးလို့လျှောက်မယ်ဆိုရင်လည်းပဲအဖြေကလူတွေဖြစ်အောင်မယ်မသိဘူးဒါပေမဲ့ तू အဲ့လိုမရှောင်ရဲဘူးနန္ဒယဟန်ပြုမလားဆိုတော့မမပြုတ်ရမယ်ဗျာအလိုက်တဲ့ရှောက်ရတာပေါ့နော်အဲ့ဒါနဲ့မြတ်စွာဘုရားကနန္ဒကိုယဟန်ပြုတ်ပေးလိုက်တယ်ဘလို့လုတ်ပြီးတော့ तू စိတ်ချမ်းသာနိုင်မှာတော့နော်နောင်တော်ဖြစ်တဲ့မြတ်စွာဘုရားကိုချစ်လွန်းလို့ကြောက်လွန်းလို့သာ तू ယဟန်ပြုတ်လိုက်ရတယ်ဘလို့မှ तू စိတ်မဝင်စားဘူးအထူးသဖြင့် तू တပိတ်ထမ်းပြီးတော့နန္ဒကနေမြတ်စွာဘုရားနောက်ကိုလိုက်လာတော့လေသာပရင်းကနေပြီးတော့လက်ထပ်ထင်းများမင်္ဂလာပြုမယ်သူတို့သမီးလောင်းနော်ဇနဗရကလျာဏီသူကရန်ရှိတော်တွေကသူ့ကိုသွားပြီးတော့ပြောတာကိုမြတ်စွာဘုရားကနန္ဒမင်းသားကိုတပိတ်ကြီးထံခေါ်သွားပြီအကြောင်းခေါ်သွားပြီနော်တခင်မဘလို့လုံမလုံဆိုတော့အဲ့ဒါသူကလည်းပဲခဏနေရင်ထင်းများမင်္ဂလာပြုဖို့အတွက်ဖီလိန်ပြင်းစင်နေတာရှိတယ်အဲ့ဒါလေသာပရင်းကနေဖွင့်ပြီးတော့နော်စမင်ဖြီးထားတာကတချမ်းပဲပြီးသေးတယ်တချမ်းကမပြီးသေးဘူးအဲ့ဒါကဘုတ်ကယုံနဲ့လေသာပရင်းကိုဖွင့်ပြီးတော့နော်
Tu dan ko aya buddha akisiya ti. A shin ta myan myan pyan kae ba. Da ba tu ma nai ne tu wa le. Khat tu ro bo le. A shin ta myan myan pyan kae ba. Ehri a shin ta myan myan pyan kae ba so de atan ba. Nanda min da ye na de ga ma thwa bo. Belo ma tu yan bwa ma ma pyo bo. A ra ne ma pyo de a kha ja lo myat swa bya wo le tu ma shao ye o. Tadin thong bo chin chin tu pyo da bo.အရှင်တို့ငါတော့မပြောတော့ပြီးတော့မယ်ပေါ့ယဟန်ဘုရားငါထွက်တော့မယ်အဲ့ဒါလိုမျိုးမပြောတော့ဘူးဆိုတာကိုပြောတော့ယဟန်တွေကမြတ်စွာဘုရားကိုတွားရှောက်ရှောက်တော့မြတ်စွာဘုရားကနန္ဒကိုခေါ်ခိုင်းပြီးတော့သင်သာသနာပေါ်မှာမပြောဘူးဆိုတာဟုတ်သလားဟုတ်ပါတယ်ဖေဟာဆိုတော့အဲ့ဒါလိုဆိုလို့ရှိရင်စိတ်အပြောင်းလဲလေးဖြစ်အောင်ငါနဲ့လိုက်ခဲဆိုပြီးတော့မြတ်စွာဘုရားသူ့ကိုတကိုးတော်နဲ့ခေါ်သွားတာဘယ်ခေါ်သွားတော့ဆိုတော့ဦးဇင်းတို့တာဝရိန္ဒာနတ်ပြည်ကိုခေါ်သွားတယ်တဲ့အဝိနာနတ်ပြည်ကိုခေါ်သွားတဲ့ဒီခီးစဉ်မှာနတ်ပြည်ကိုမရောက်သေးခင်မှာလမ်းမှာတောအုပ်တစ်ခုကိုဖြတ်တယ်။အဲ့ဒါတင်ကုတ်တော်ပေါ်မီးလောင်ထားတဲ့တင်ကုတ်တော်ပေါ်မှာထိုင်နေတဲ့အလွန်အယုတ်ဆိုးတဲ့အိုမင်းနေတဲ့မြောက်မကြီးတစ်ကောင်လည်းရှိတယ်။အဲ့ဒီမြောက်မကြီးကိုဖြတ်ပြီးတော့နန္ဒာဒီမြောက်မကြီးကိုမြင်ရလားတေချာကြည့်လို့ပြောနန္ဒာတေချာကြည့်တယ်ပေါ့။အဲ့မြတ်စွာဘုရားကအဲ့ဒါကိုဖြတ်ပြီးတော့မှအဝိနာနတ်ပြည်ကိုခေါ်တာ။ကိုရောက်ပြီဆိုတဲ့အခါကျတော့ဇာမင်းကိုခါသားဖို့လာတဲ့နတ်သမီးလေးတွေတွေ့တယ်လို့ပြောတယ်။အဲ့ဒီနတ်သမီးလေးတွေကိုလည်းတွေ့တဲ့အခါကျတော့နန္ဒကစိတ်ဝင်စားတယ်။အော်အလွန်ချော့လာတဲ့အာယုန်တွေပဲပေါ့နော်။အဲ့ဒီချိန်မှာမြတ်စွာဘုရားကနန္ဒကိုကြည့်ပြီးတော့နန္ဒကနတ်သမီးလေးတွေကလှသလား။မှန်လားဗျာနတ်သမီးလေးတွေကအလွန်မလှကြောင်းပါပေါ့။ဒါမြင်မင်းရဲ့ဇနဗရကလျာဏီနဲ့ဘလို့ရှိတော့ဒီနတ်သမီးလေးတွေနဲ့အဲ့လိုမေးတဲ့အခါကျတော့မြတ်စွာဘုရားတဲ့ဒီနတ်သမီးလေးတွေနဲ့သာနှိုင်းစမယ်ဆိုလို့ရှိရင်ဇနဗရကလျာဏီဟာလမ်းမှာတွေ့ခဲ့တဲ့မြောက်အိုလိုပါပဲလို့သူလျှောက်တယ်နော်အစတုန်းကတော့အရှင်သာမြန်မြန်ပြန်ခဲ့ပါဆိုတဲ့ဇာကကနားကမထွက်လို့သူလူထွက်ဖို့စဉ်းစားတာနော်အခုကြတော့လည်းပဲအဲ့ဒါတည်းလွန်ကဲတဲ့အာယုံကိုတွေ့သွားပြီဆိုတဲ့အခါကျတော့အဲ့ဒါကိုသူဘလို့ဖြစ်သွားတော့လို့တဲ့နော်စိတ်ဆိုတာဘာမှမယုံရဘူးဆိုတာကိုလည်းသတိထားဖို့မလိုဘူးလားတော်တယ်နော်အဲ့လိုမျိုးသူကဒီနတ်သမီးအာယုံကိုတွေ့တဲ့အချိန်မှာဇနဗရကလျာဏီပုံမှာဖြစ်နေတဲ့စိတ်ဟာပေးတဲ့ခမန်းကြီးဘာဖြစ်သွားမလို့အများကြီးလျော့ပါသွားတယ်ဆိုတာသိကြအဲ့ဒါမြတ်စွာဘုရားရဲ့ကျွမ်းကျင်တော်မူတဲ့ညာပဲတော့ဒီအာယုံကိုပြတယ်ဆိုတာအလကားပြတာမဟုတ်ဒီအာယုံကိုမြင်ပြီးတော့အရင်စွဲနေတဲ့အာယုံကိုချွတ်ချင်တာပြောရရင်ဒီနတ်သမီးအာယုံကလည်းပဲအရန်ကြီးဆွေးသေးတာမျိုးအခုမှမြင်ရတာဒါပေမဲ့အရန်ကိုသူကနော်အာယုံကအဓိပတိတက်တဲ့အာယုံမျိုးဖြစ်တယ်ဟုတ်လားဒါကြောင့်အရင်ဆွေးနေတဲ့အာယုံကဒါကိုပြပြီးတော့ဘာဖြစ်သွားမလို့ရိုင်းနေသွားမယ်အဲ့ဒါကိုလိုချင်တာမြတ်စွာဘုရားကအဲ့တော့နန္ဒာတဲ့ဒီနတ်သမီးတွေကိုသင်လိုချင်သလားဆိုမြန်လာပါမြတ်စွာဘုရားဒီတော့လိုချင်ကြောင်းပါဆိုတော့အေးတဲ့ဒီနတ်သမီးတွေကိုလိုချင်တယ်ဆိုလို့ရှိရင်ဒီသာသနာမှာမင်းကောင်းကောင်းသာကျင့်နတ်သမီးကိုရဖို့အတွက်ငါအမခန့်နေအမကကြပေးတာနော်မြတ်စွာဘုရားအဲ့တော့နတ်သမီးကိုလိုရရရမတဲ့ဆိုတာကိုလည်းသိကြုံနန္ဒကသာသနာပေါ်မှာစိတ်ဝင်စားတယ်ဘာလို့စိတ်ဝင်စားတာလဲနတ်သမီးကိုစိတ်ဝင်စားလို့ဒီအချင်းမြတ်ကိုစိတ်ဝင်စားတာနော်အဲ့ဒီအချိန်မှာဇနဗရကလျာဏီတည်းဟူသောအာယုဇနဗရကလျာဏီနဲ့ပတ်သက်တဲ့အတွေ့အကြုံကဘာဖြစ်သွားပြီတော့ဘာမှဗရဏမရှိဗရဏမဟုတ်တော့ဒါလိုရင်းပဲဟုတ်လားဒီအာယုဒီအတွေ့ကသူ့ကိုဘာလုပ်နေတာတော့နှောင့်ယှက်နေတာအဲ့ဒီအတွေ့ကိုဖယ်ဖို့အတွက်မြတ်စွာဘုရားကနတ်သမီးအာယုံပြပြီးတော့မင်းဒါကိုသာရကျင်တယ်ဆိုရင်ဒီအချင်းမြတ်ကိုစိတ်ဝင်စားဖို့ဒီလိုပြောတာအဲ့ဒါနဲ့မြတ်စွာဘုရားသူ့ကိုကမ္မထာပေးတာပေါ့ကေတာလောမနာခတန္တာတဇောကမ္မထာဆိုလို့အထူးဆန်းကြီးတော်မထင်နဲ့တော့ဒီခန္ဓာကိုယ်ရဲ့သဘောအမှန်ကိုသိအောင်ရှုထောင့်မျိုးစုံကနေပြီးတော့သတိထားခိုင်းတဲ့လုပ်ငန်းစဉ်တွေပါပဲတကယ်တမ်းကဟုတ်လားအဲ့လိုစူးစမ်းတဲ့အခါကျတော့ဒီသတင်းသံဃာကယဟန်တော်လောကမှာအကုန်လုံးသိသွားတယ်နန္ဒကနတ်သမီးတွေကိုလိုချင်လို့ဒီအကျင့်ကိုကျင့်နေတာလေ။နော်မြတ်စွာဘုရားကတောင်းနတ်သမီးတွေကိုရပါစေမယ်လို့နန္ဒကိုအာမခံရတဲ့။အဲ့တော့နန္ဒကဘာနဲ့တူလဲဆိုလို့ရှိရင်ကုံသေးတယောက်နဲ့အရန်တူတာပဲ။နော်ဒါကိုရရှင်လို့ဒါလုပ်တာ။အယောင်းအဝယ်သဘောအရန်ဆန္ဒပဲ။အဲ့ဒါသူ့ကိုအယောင်းအဝယ်သမားကုံသေးသမားဒီလိုမျိုးမကြလုံးတာပြောင်ကြတာစကြတာနောက်ကြတာပေါ့နော်။အဲ့တော့နန္ဒကဒီအလုပ်ကိုလုပ်နေရတာတိတ်ပြီးတော့သူ့စိတ်ထဲမှာဒီယန်းနေရဲ့စကားတန်တွေကအနှောင့်ယှက်ပေးတယ်ပေါ့အဲ့ဒါကြောင့်မလို့သူဘာလုပ်လဲဆိုတော့ယန်းနေနဲ့ဝေးတဲ့နေရာဒီယန်းနေကလည်းအရင်နှောင့်ယှက်တာပဲအ
lúc cũng còn lâu dài, ở đây này nhà này vui đây này, xây nhà nhà giờ cũng tu chân cả bì rồi, đi miền miền đây lúc cũng sao cha bì rồi lâu đấy, mà lâu gì vậy chứ này mà lâu lâu, đi lúc cũng lâu bì số lâu gì nữa, đi đi à xí ra cái đó, đi đó đi bẹt, đó là bẹt chẳng xin nào để ăn nữa, nó đi lăng cũng mà lâu gì vậy chứ này mà sao sao đi lăng ở sông xí để bán này cũng đó, sao toàn mà vậy đi, có được không là? Lúc đó chỉ mới có chuyện như vậy chứ cái đó, nãy tôi mới có lâu chuyện lâu, sao cái này u mà đi lâu mới chuyện nào vậy? Tại vì chuyện này chuyện này, đi ở đâu rồi, giờ chắc gặp trong đó là mình chuyện này rồi, chuyện này nó, sao đâu mà lưu chuyện nào cả đều nhiều, nó, nấu chả đó, lưu chuyện nào cả, ở đâu mà hút đồ bù sốt à, xịt nền tháp mà mua đi bì rồi, nhà chỉ trong lấy mùng chuyện này rồi, chuyện này nó, cứ lấy bên đường đi, chỉ mới có chuyện như này, mà chuyện đó đâu sốt à, nhà họ xin tiền, miệng mà đấy. Bây giờ cái gì đấy, bây giờ cái gì mà chịu, bây giờ lưu chuyện này này, bây giờ lưu chuyện này mà đâu có được quên nhà bây giờ được sống sao mà nó ở đây mà được đi chỉ mới có chuyện như này về tôi ở đó cũng khá nhà nào biết đấy tại mà chào này tôi về lâu rồi mà về nhà nào biết đó lưu nhà nào biết bị rồi đó nãy ta đi học cả nhà soạn bài của tôi sao thế đấy nhà soạn bài nãy đã giờ xây hết kỹ đi ta đi học thì cái này lúc nào tôi bị kỹ đi ta đâu vậy chắc ông nào khai ra chuyện à lúc kia tôi bị nhà soạn bài cái này tì vào đấy, ở đây nãy sau lúc tì ra đó, oh, thay vì nãy cái này là sau, rồi nấu đi vào đó, nãy nãy cái nhà soạn bài thì có vào là đấy, và lúc vào là đấy rồi đó, nhà soạn bài của ngà ga, nãy tôi mới đi bì mè luôn, quên khăn khai thác được lúc xin đấy, ở đây của nhà soạn bài của nhà bây giờ tôi sao mà, nhà soạn bài, ở đây quên khăn chế của khu đấy bây giờ, phía lúc bì vào bì, đấy bây giờ được nhà soạn bài lúc cháu già say xe, mà lúc đó vào lúc sau đó nhớ soạn bài là nãy đó thì mình sẽ xây của ngài xây này ngài bán cha bây giờ tỷ à mình cứ đi ta ra lúc đó bị số đấy là sao ngài vẫn khăn chế hà này về lúc nhau đó bị ta về để xí đó u đấy ở đây mà nhớ soạn bài là u đan chú đấy ở đây u đan lê ga rồi này về mà ta giờ đó cao nữa nó nãy đó cái chuyện này là lâu mà trong đây đó là u ở đây chuyện này của chị bây giờ nhớ soạn bài vậy nó xây đồ đấy mà chỗ gì này sao đi nhà chỉ xin mình bỏ thế mà ở đây u sa đấy cả, thế giống điều của u đi bì rồi, chỗ làm những bộ phim này, tu ở lô lô nô gan đi bì rồi, xem thua là, làm những của u đang sáng lo khó lắm. Mình muốn sửa phía gì đó, đông bây ta sang này bông này của, chỉ lý bây ta lau thế lại mới xuôi nhé, bộ đấy bây ta là bắt chước toàn rồi, xem cha toàn rồi, nó u đang sáng của lô mà bì này, mình muốn sửa gì đó, anh nhớ sửa phía u đang mà lưu chú lên chỗ đó, giờ ta đi nó, cảm ơn bên con, mất đi đâu cảm ơn gần được con. Mỗi khi anh nụ bật đó, tôi khát được khi nào vui được đi đi. Giờ anh làm sao đó bị? Thế anh thì cũng luôn chuyển phong bị rồi, cái cô bé miên miên mà mà nhận được tiền đó bị miên đó bị suy. Ở đây bao nhiêu đấy à? Cả mà bên có đấy, cả mà công ty đó xuất nhập nhà của tiền nó cũng nhiều bị làm sao đó bị đấy. Rất mấy nhà rất nhiều nhà đi thì nhận miên đó bị suy. Cả mà đi đó xuất nhập nhà của ở đây bao nhiêu đấy à? Bao nhiêu đó rồi, làm nhiều đó bị đấy. Đó đi nè mà cà ma sốt à, vô chỗ cà ma kí liệt à cà ma, nó miêu xí đấy, lúc bây giờ lúc tì mà đấy, hổng là, vô chỗ cà ma sốt à, bà biểu ra đâu, lô lan nhất tết phơi à, chú bà yong ta đại yong, cái này yong ra đại yong, phật bà yong biểu ra, hổng là, kí liệt à cà ma sốt à, ấy đi ai yong này cà ma, suy mệt đấy, lô bát ra cố biểu ra, ấy đi vô chỗ cà ma kí liệt à cà ma, vô đi nè mà miêu sốt bây giờ vào lúc biểu đâu, xuyên nhong lúc biểu đấy, nhong này mà nhất toàn là số lượng gì, mà ta mới xem xét đấy, chú đâu à, chỉ biểu ra đấy, ở bên miền lô nhà đấy. Anh đi chơi đi, xui đi xui đông à chơi bi rồi lại biết miền đất phố lô đấy. Xong thuận này người đi xui đi xui đông à chơi bi rồi lại biết miền đất phố lô đấy. Ở xuân nhung nhà ta bỏ, chỗ lần nét đẹp đôi đi đấy mà chơi đi xuân nhung đi xui đi xui đông anh đi anh chơi đi. Nét đó bị xui tụi biết bi rồi, ta mà là này nọ. Xong liền nề xong liền nề phía đẹp bài này xí nào đó. Rồi xuân nhung xui đó, mất tâm xem mu xui đi xui đông à đấy miền lô nhà đấy. Anh đi chơi đi xui đi xui đông à đấy miền lô nhà đấy. Lúc nhà ông dùng cái bộ dáng khét để xui để xui đồng anh đấy miền lô nhà đấy cả ba của lúc miền đất phố lô đấy bọn nó mà đang xem mu anh đấy xí đấy lúc nhà phố dùng cái bộ khét để ông hiểu là ở đây cả ba xuyên nhà ông nhà nào biết đó bị xuyên ở đây bao quát mà đâu lúc nhà đó bị đấy giờ ta ở trên bao quát thì cả ba bên của cả ba công ty của nhóm nhà của tiền nó cũng nhau bị cả ba cái này của cả ba công ty của số nhà của mất đi đó chú phải bị bị đấy, ờ, cả ba cô xuống nhau rồi đẹp rồi nó, xuống đến nhau để bỏ lên để nhà cũng xin được toa mới xử lý gì, nhà ít thì tháo luôn đấy, lâu về thì tháo bị được toa toa được quỹ mua được quỹ rồi,
နေမိမယ်စုမိမယ်တိုက်မိမယ်ခိုက်မိမယ်ချစ်မိမယ်မရှိဘူးလားရှိရနော်စုတွေကိုနေမိတာမျိုးချစ်မိပါချစ်မိတာမျိုးဦးဇင်းတို့ဟိုချုံနေမှာဦးဇင်းတို့အညာဘက်မှာဆိုတော့ရှိတယ်ဘောင်မဲဂျုံဆိုတာလည်းရှိတယ်သူစုလေးတွေကဘယ်လိုဆိုကောက်ကောက်ကလေးတွေဟုတ်လားအညီမိလို့ရှိရင်ရှေ့ဆက်သွားလို့မရတော့ဘူးသူကချိတ်ထားတာပေါ့နောက်ပြန်ဆုတ်ပြီးတော့မှဖြုတ်ရတာဗျာရှေ့ဆုတ်တိုးလို့မရဘူးသိလားစုဂျုံလေးဆိုအဲ့လိုမျိုးပေါ့အဲ့ဒါမျိုးဆိုပြတယ်မှာကာမကိုကာမကံတကောတဲ့ကာမဆိုတဲ့ဆူးညောင်းမတ္တိတော်ဖြည့်စည်းပြီးပြီးချိုးပြီးပြီးဖဲ့ပြီးပြီးဒါဆိုရင်ဒီဆူးကအန္တရာယ်မရှိတော့ဘူးပေါ့နော်အဲ့ဒါလိုမျိုးမောဟခင်ရမောဟိတ်ကုံရဖြစ်သောနိဗ္ဗာန်သို့အနုပတ်တော်အဆင့်ရောက်ပြီးသောတောထုပုဂ္ဂိုလ်သည်ဒုက္ခဒုက္ခချမ်းသာခြင်းဆင်းရဲခြင်းကြောင့်နဝရတ္တိမတုံ့လောက်ဘူးတဲ့ဒါကနန္ဒရဲ့အခြေအနေကိုကြည့်ပြီးတော့မြတ်စွာဘုရားကျူးတဲ့ဥဒ္ဒရာနော်နန္ဒကရဟန္တာဖြစ်သွားပြီဆိုတော့ကာမတိဟုသောညုံမြောင်းကိုလည်းကုမြောက်ပြီးသွားပြီ။ကာမတိဟုသောဆူးညောင်းကိုလည်းပဲချိုးဖဲ့ပြီးသွားပြီ။မောဟကုံရနိဗ္ဗာန်ကိုလည်းသူရောက်သွားပြီတဲ့။နော်မတိဘူးဆိုတာသူမရှိတော့သူအတိမြတ်အတိမှန်အမြင့်မှန်ကိုသူပါတော့ယာနုံးကြီးရသွားပြီပေါ့နော်။အဲဒါကြောင့်မလို့ဒီအနန္တဒုက္ခဒုက္ခနဝေရတိချမ်းသာခြင်းဆင်းရဲခြင်းကြောင့်သူစိတ်ဟာတုန်လုံးမှုရှော်တဲ့။တော့ဦးဇင်းတို့ပြည်တော်ကောင်းသူတို့ကောင်းတို့ဒီကဒါလေးကကြေကြေပြန့်ပြန့်စဉ်းစားမယ်ဆိုတော့စဉ်းစားတယ်ကောင်းတယ်ပေါ့နော်ကာမတိဟုသောညုံမြောင်းကိုလည်းမကူရသေးဘူးကာမတိဟုသောဆုညံကိုလည်းမချိုးဖဲ့ရသေးဘူးမောဟကုံရနိဗ္ဗာန်ကိုလည်းမရောက်သေးဘူးဆိုရင်တော့ချမ်းသာခြင်းဆင်းရဲခြင်းတို့ကြောင့်စိတ်ကမဖြစ်ရမလို့တုံ့လောက်ရအောင်ပဲပေါ့ကုဒကာလမတို့ဦးဇင်းတို့ကုထုဇဉ်ရဲ့စိတ်ကတော့အကြီးအကျယ်တုံ့လောက်မှုမရှိဘူးလားရှိတာပေါ့နော်ချမ်းသာရင်လည်းပဲလောဘနဲ့တုံ့လောက်ရတယ်ဆင်းရဲရင်လည်းပဲဒေါသနဲ့တုံ့လောက်ရတယ်အကြံဉာဏ်ဖြင့်တော့ဒီလိုပဲတုံ့လောက်နေကြရတာပေါ့အဲ့ဒီတုံလုံးမှုကင်းသွားတယ်ဆိုတာကဒီလိုမျိုးအထွတ်အထိပ်ဉာဏ်တွေကိုရသွားမှသာလေဖြစ်နိုင်တာနားလေကြမှာဟုတ်လားအဲ့လိုမျိုးဆိုပါဘုရားကဥဒန်းကျိုးတာအဲ့လိုမျိုးဦးဇင်းတို့ရှင်နန္ဒရဟန္တာဖြစ်သွားပြီဆိုတော့နောက်တော့လူထွက်ချင်တဲ့ဇာတ်ကံကဘယ်ကြရတော့မလို့အဲ့ဒီမှာသတင်းသုံးပေါ်တွေကငါရှင်အရင်တော့ငါလူထွက်ချင်တယ်လို့ပြောတယ်အခုအဲ့ဒီဇာတ်ကံမကြရတော့ဘူးပေါ့ရှင်ဘုရားတို့တဲ့တပည့်တော်အဲ့ဒီအာယုန်နေနဲ့ဆက်ဆံမှုရှိတုန်းကလားတပည့်တော်လူထွက်ချင်တာအခုအဲ့ဒီအာယုန်နေနဲ့ဆက်ဆံမှုရှိတော့ဘူးတဲ့အာယုန်နဲ့ဆက်ဆံတယ်ဆိုတာကမြင်းနေရမှာကြားနေရမှာရလို့မဟုတ်ဘူးနော်တခါတည်းမမြင်ရမကြားရပါမယ်လို့စိတ်နဲ့ဆက်သွယ်ပြီးတော့စိတ်နဲ့ဆက်ဆံနေတာမရှိဘူးလားရှိတယ်အတွေ့ထဲမှာပို့ပြီးတော့တခါတည်းပေါင်းကျန်းနေတာမျိုးမရှိဘူးလားရှိတယ်နော်သူ့မှာအဲ့လိုမျိုးအာယုန်နဲ့ဆက်ဆံတာမရှိတော့ဘူးတဲ့ဒါကြောင့်မလို့အဲ့ဒီတကားကမကြရတော့တာ။အဲ့ဒါလို့လည်းပြောလိုက်ရောယန်းတော်တွေကဟာနန္ဒကသူ့ကိုယ်သူယန်းနာလို့ပြောတာပဲ။အဲ့ဒါနဲ့မြတ်စွာဘုရားကိုတွားလျှောက်တဲ့အခါကျတော့မြတ်စွာဘုရားကဟုတ်တယ်တဲ့နန္ဒရဲ့စိတ်ဟာကိရိတာအာတောတရားတွေကနေလုံးဝလွတ်မြောက်သွားပြီ။ငကိုတုံးကနန္ဒရဲ့ခန္ဓာအိမ်ကြီးဟာကောင်းကောင်းမိုးမထားတဲ့အိမ်ကြီးတစ်လုံးလိုဖြစ်နေတာတဲ့။အခုနန္ဒရဲ့ခန္ဓာအိမ်ဟာကောင်းကောင်းမိုးထားတဲ့အိမ်လိုဖြစ်သွားပြီတဲ့။နော်ခန္ဓာကိုအိမ်လို့ပြောတာနော်ငကိုတုံးကတော့တဏ္ဍရဲ့ခန္ဓာအိမ်ကြီးကကောင်းကောင်းမိုးမထားတဲ့အိမ်နဲ့ညာကမိုးရီဒေါသမိုးရီအမြဲတမ်းဝင်နေပေါ့စန္ဒပရကလျာဏီမှာလိုက်တဲ့အတန်ကိုကြားတယ်တွေ့ခဲ့ကြုံခဲ့တာတွေကိုစဉ်းစားတယ်အဲ့ဒီမှာဆွဲမမှုဖြစ်တယ်ဒါညာကမိုးရီပေါ့နော်ဒါကိုသူ့ရဲ့စန္ဒအတိုင်းအလိုမပြည့်ဝဘူးဆိုတော့မကြည်နိုင်မချမ်းနိုင်ဖြစ်မယ်စိုးရိမ်မှုဖြစ်မယ်ဒေါသမိုးရီမလာဘူးလားလာတယ်နော်လောဘနဲ့ဒေါသကတော့အကြီးကြီးဆက်ဆက်နေတယ်လို့ဦးသိန်းထင်ပါတယ်။နော်။လောဘကရှည်သွားဒေါသကနောက်လိုက်ဖြစ်မယ်လို့ထင်တယ်။ဒေါသရဲ့အတိတ်ပဲလေးကိုပဲစဉ်းစားကြည့်လေ။အလိုမကျဘူးလို့ပြောရတယ်မို့လား။ဒေါသဆိုတာဘာတော့အလိုမကျဘူးနော်။အလိုဆိုတာမရှိခဲ့ဘူးဆိုရင်အလိုမကျဘူးဆိုတာရှိနိုင်မလား။ရှိပါဘူး။အလိုဆိုတာရှိခဲ့လို့ဒါနဲ့အလိုမကျဘူးဆိုတာရှိရတာကိုအလိုကြီးလေအလိုမကျမှုတွေများလေပဲ။အလိုနည်းလေအလိုမကျမှုတွေနည်းလေပဲအလိုဆိုတာမရှိဘူးဆိုရင်အလိုမကျမှုဆိုတာဘယ်တော့မှရှိတဲ့အကြောင်းမရှိဘူး။ဒါကြောင့်ဒေါသဖြစ်တိုင်းဖြစ်တိုင်းဒေါသရဲ့ရှေ့မှာလောဘရှိနေတယ်ဆိုတာကိုကျွတ်တို့နားလည်ဖို့လိုတယ်။ဘာကိုမကျင့်တတ်တာတော့နော်များသောအားဖြင့်ကိုဖြစ်ချင်တာမဖြစ်လို့ကိုမဖြစ်ချင်တာဖြစ်လို့ဒေါသဖြစ်ကြအောင်ကိုဖြစ်ချင်တာမဖြစ်လို့ဆိုတာကြတော့လောဘရှိခေါင်းဆောင်နေတယ်ဆိုတာသိဖို့လွယ်တယ်ကိုယ်မဖြစ်ချင်တာဖြစ်လို့ဒေါသဖြစ်ရတာကြတော့ဥစဉ်ရဲ့လောဘရှိလောကောင်းဆောင်ဖြစ်တယ်ဆိုတာဘယ်လိုတွေးမလဲစဉ်းစားနော်မဖြစ်ချင်တာဖြစ်လို့ဒေါသဖြစ်တဲ့အချိန်မျိုးမှာမဖြစ်ချင်ဘူးဆိုတာကလောဘပါတာရှိတယ်။အောက်ဆိုဒါမရချင်ဘူးဆိုတာကဒ
ဒါနဲ့ဆန့်ကျင်ဘက်ဟိုဟာကိုရကျင်တယ်ဆိုတဲ့တောင်းတကျက်ရှိတယ်။ဦးလင်းခုပြောတာလေးကိုနည်းနည်းလေးတွေးကြည့်ပါ။နော်။ကျွတ်နေမကောင်းလို့ခံရခဲ့တယ်။ဒေါသဖြစ်တယ်ပေါ့နော်။အဲ့ဒီအချိန်မှာဒါကြီးမဖြစ်ခြင်းဘူး။ဒါပေမဲ့ဒါမဖြစ်ခြင်းဘာဖြစ်ခြင်းတာဆိုတော့ဒါမရှိတဲ့အနေထားမျိုးနေသားထိုင်တာရှိတဲ့အနေထားမျိုးလေးကိုဦးဇင်းတို့တန်တန်လေး။ဟော။စဉ်းစားနော်။ဒါကြော
လို့စဉ်းစားမလဲမကောင်းတာကြီးတွေ့တာဘလို့ကြိုက်လဲဓာကြီးကိုကြိုက်တာတော့မဟုတ်ဓာကြီးမရကျင်ဘူးဓာကြီးမဖြစ်ကျင်ဘူးဓာနဲ့ဆန့်ကျင်ပဲဓာပျောက်တဲ့အနေအထားမျိုးကိုရကျင်တာဟုတ်တယ်မို့လားစဉ်းစားတော့ဒါကြောင့်ဒုက္ခဖြစ်လာတိုင်းဖြစ်လာတိုင်းဒုက္ခပါဖြစ်ကျင်တော့ပျောက်ကျင်တယ်အဲ့တော့ကိုပြောင်းချင်တဲ့ဒုက္ခပြောင်းချင်တဲ့အနေအထားကလည်းပဲကိုတိထားတဲ့ချမ်းသာကကာမဒုက္ခလောက်ပဲတိထားတာကိုဟုတ်လားအဲ့တော့ဒုက္ခဖြစ်ပြီဆိုတာနဲ့တတ္တာယာကိုစိတ်ကလှမ်းပြီးတော့တန်တရတယ်တတ္တာယာကဘာရှိလို့ကိုတိထားတဲ့ကာမဒုက္ခလောက်ပဲကိုတန်တာမှာပေါ့ဟုတ်တယ်မဟုတ်လားကိုကနိဗ္ဗာန်ချမ်းသာလဲတည်သေးတာမဟုတ်ဟုတ်တယ်မဟုတ်လားဒါကြောင့်ပြည့်စုံပေါင်းသူတော်ကောင်းတို့ဒုက္ခတွေ့လည်းပဲနောက်ွယ်ကလောဘဖြစ်လာတဲ့အကြောင်းကိုမြင်တတ်ဖို့လိုတယ်လို့ဒုက္ခဖြစ်လာရင်လည်းပဲလောဘဟာပါနေတယ်ဆိုတာကိုသိရမယ်။ဒါကြောင့်ဖြစ်ချင်တာမဖြစ်လို့ဖြစ်ရတဲ့ဒေါသပဲဖြစ်ဖြစ်မဖြစ်ချင်တာတွေဖြစ်လို့ဖြစ်ရတဲ့ဒေါသပဲဖြစ်ဖြစ်သူ့ရဲ့ရှိမှာမရှိနေလဲဆိုတော့လောဘရှိနေရဲ့နော်။ဟုတ်ရလား။ဒါကြောင့်ပြည်သူပေါင်းသူတော်ကောင်းတို့ဒီလောဘဒေါသမိုးရည်တွေတရားဓမ္မတို့အရှင်တို့ရဲ့အနေအထားနောက်ခန္ဓာအိမ်ကြီးဟာကောင်းကောင်းမိုးမထားတဲ့အတွက်ကြောင့်အမြဲတမ်းယိုစိတ်နေတာမရှိဘူးလား။ရှိတယ်။ကုဏ္ဏနာရဲ့အခြေအနေကအဲ့လိုအခြေအနေမျိုးမဟုတ်တော့ဘူးတဲ့။ဘာလို့လဲဆိုတော့သူ့ရဲ့ခန္ဓာအိမ်ကြီးကကောင်းကောင်းမိုးပြီးသားစိစစ်ဆက်ဆက်မိုးပြီးသားအိမ်ကြီးလိုဖြစ်သွားပြီ။ဒါပြောတာနော်။ဒါကြောင့်မလို့ဦးဇင်းတို့တွေလည်းပဲကိုယ်ခန္ဓာအိမ်ရဲ့စိတ်တည်ဥတော်အမိုးကိုစိစစ်ဆက်ဆက်ဘာဝနာတရားနဲ့မိုးနိုင်မှုမလိုဘူးလား။တဲ့နော်။စိစစ်ဆက်ဆက်မိုးနိုင်လေးလေးဇာကဒေါသမောဟတို့ရဲ့နှိပ်စက်ခံရခြင်းကမှတတ်တာလေးလေးပေါ့ဒါပဲ။ကိုယ့်ကိုယ်ကိုဟောကိုတတ်တာအောင်ကြိုးစားရအောင်။ဟုတ်လားဒါကြောင့်စိတ်ကိုတတိနဲ့ကာကွယ်စောင့်ရှောက်ပေးရမယ်ဆိုတဲ့အနေအထားမျိုးလေးပါရှင်းပြီးတော့နားလည်ရပါရသော်ဖဲပေးတဲ့ဥမာကတော့စိတ်ကိုအမိုးနဲ့ဥမာပေးတာပါအဲ့တော့အမိုးဆိုတာနော်ဒီအိမ်ကြီးကိုမိုးရီတွေမဝင်အောင်မကြအောင်သူဘာလို့ပေးတယ်ကာကွယ်လိုက်တဲ့ကာကွယ်တဲ့သဘောပေါ့နော်အဲ့လိုပဲဦးဇင်းတို့တတိဆိုတာလည်းပဲဒီစိတ်အစဉ်ကိုရာဂဒေါသမဝင်အောင်သူကကာကွယ်တဲ့သဘောသူမရှိဘူးဆိုလို့ရှိရင်ဦးဇင်းတို့ရဲ့အနေအထားကအကားအကွယ်မဲ့တဲ့အနေအထားမျိုးမှာရှိနေတယ်ဟုတ်လားဒါကြောင့်စိတ်ကိုစောင့်ရှောက်ရမယ်စောင့်ရှောက်ရမယ်ဆိုတဲ့နေရာမှာဘာနဲ့စောင့်ရှောက်ရမှာလဲဘာနဲ့ကာကွယ်ရမှာလဲလို့မေးတတိနဲ့ကာကွယ်ရမှာလို့လူရင်းကြကြနားလည်ရပါတတိရှိတဲ့အချိန်နဲ့ဟာစိတ်ကိုကာကွယ်ပြီးသားပဲတတိမရှိတဲ့အချိန်တိုင်းအချိန်နဲ့ဟာစိတ်ဟာအကားအကွယ်မဲ့နေတယ်အစောင့်ရှောက်မဲ့နေတယ်ကြိုက်တဲ့ရန်သူကကြိုက်တဲ့နေရာကနေဝင်ပြီးတော့နှိမ့်ဆက်လို့ရတယ်ပေါ့ဆိုလိုတာကဒါကြောင့်မြတ်စွာဘုရားကကိုယ့်ရဲ့စိတ်ကလေးကိုကာကွယ်စောင့်ရှောက်မှုပြုရမယ်ပြူတယ်ဆိုတဲ့နေရာမှာတောင်မှအသေးစိတ်မြတ်စွာဘုရားဟောတဲ့ဒေသနာတွေရှိတယ်။စတုတ္တဘိခွေဌာနေတုအတ္တတုပေနာအပ္ပမတောတတိစေတသောအရခောကရဏီယောတဲ့။ယဟန်တို့တဲ့ကိုယ့်ရဲ့အကျိုးရှိပွားကိုတကယ်လိုလားကြတဲ့ပုဂ္ဂိုလ်တွေဟာ၄မျိုးသောအရာဌာနတို့မှာဒီစိတ်ကိုအပ္ပမတာဆိုတဲ့တတိတရားနဲ့ကာကွယ်ဆောင်ရှောက်ရမယ်တဲ့။အတိအကျနှီးပေးရနော်မြတ်စွာဘုရားကစတုတ္တဘိခွေဌာနေတုအတ္တတုပေနာအပ္ပမတောတတိစေတသောအရခောကရဏီယောဒီထဲမှာဦးဇင်းအရင်ကြိုက်တဲ့စကလုံးလေးကအတ္တရူပေနဆိုတဲ့စကလုံးလေးပဲအတ္တရူပေနဆိုတာကိုကျိုးစီးပွားကိုတကယ်လိုလားတဲ့သူတဲ့ဟုတ်လားအဲ့လိုကိုကျိုးစီးပွားကိုတကယ်လိုလားတဲ့ပုဂ္ဂိုလ်ဟာ၄မျိုးသောအရာဌာနတို့မှာကိုယ့်ရဲ့စိတ်ကိုအပမတာလို့ဆိုတဲ့တတိတရားနဲ့ကာကွယ်ဆောင်ရှောက်ရမယ်တဲ့ကိုအကျိုးကိုတကယ်လိုလားတဲ့ဆိုရင်စိတ်ကိုဆောင်ရှောက်ရမယ်အရာဌာန၄မျိုးတို့မှာကာကွယ်ဆောင်ရှောက်ရမယ်အရာဌာန၄မျိုးကပါလေချင်းချုပ်လေးပဲပြောရမယ်ဆွဲမဲ့စရာအာယုန်နဲ့တွေ့ရင်ငါစိတ်ကိုဆွဲမဲ့ခြင်းဆိုတဲ့တရားတွေမနှိပ်စက်ပါသေးနဲ့လို့အဲ့လိုမျိုးအာယုန်ပြုတ်ပြီးတော့တတိနဲ့စိတ်ကိုကာဝယ်ဆောင်ရှောက်ရမယ်စိတ်တို့စရာအာယုန်နဲ့တွေ့ရင်ငါစိတ်ကိုဒေါသတွေမနှိပ်စက်ပါစေနဲ့လို့တွေးပြီးတော့စိတ်ကိုတတိနဲ့ကာဝယ်ဆောင်ရှောက်ရမယ်တွေးဝေးမိုက်မဲစရာကောင်းတဲ့အာယုန်နဲ့တွေ့ရင်ငါစိတ်ကိုတွေးဝေးမိုက်မဲမှုမောဟတွေမနှိပ်စက်ပါစေနဲ့လို့အဲ့လိုတွေးပြီးတော့စိတ်ကိုတတိနဲ့ကာဝယ်ဆောင်ရှောက်ရမယ်။နောက်လေးခုမြောက်ကရင်မူးစရာအာယုန်နဲ့တွေ့ရင်ငါစိတ်ဟာရင်မူးမှုဆိုတဲ့မရတရားရဲ့နှိမ့်ဆက်မှုကိုမခံရပါစေနဲ့လို့အဲ့လိုမျိုးတွေးပြီးတော့စိတ်ကိုတတိနဲ့ကာဝယ်ဆောင်ရှောက်ရမယ်။အ
ရာဌာနဘယ်နှမျိုးလုံးလေးမျိုးနော်ရှင်မှုဘွယ်အာယုံမကျင်တဲ့ဘွယ်အာယုံမိုက်မွဲဘွယ်အာယုံနော်အစကဘာလဲဆွဲမဲ့ဘွယ်အာယုံပေါ့နော်အာယုံလေးမျိုးဟောတယ်နော်လောဘဖြစ်เสียအနေထားဒေါသဖြစ်เสียအနေထားမောဟဖြစ်เสียအနေထားမဒ္ဒဆိုတဲ့ရှင်မှုเสียအနေထားအဲ့ဒီအနေထားကြီးလေးမျိုးမှာလောဘဒေါသမောဟမဒ္ဒတရားတွေမဖြစ်ပါစေနဲ့လို့အဲ့လိုမျိုးတွေးတောပြီးတော့ကိုယ့်ရဲ့စိတ်ကိုအပမာဒဆိုတဲ့တတိတရားနဲ့အဝေဆောင်ရှောင်းရမယ်တဲ့အဲ့တော့ခက်တာကဒီတတိမရှိတဲ့မရှိတဲ့ဒီလေးမျိုးတွေကတစ်မျိုးမဟုတ်တစ်မျိုးဝင်မှာပဲเนาะဘာလို့လဲဆိုတော့ဒီလေးမျိုးဖြစ်ရဖြစ်ကြောင်းအာယုန်တွေကတစ်ခုမဟုတ်တစ်ခုဥစဉ်တော့မှာတွေ့နေကြရတယ်လောဘဖြစ်เสียအာယုန်ဒေါသဖြစ်เสียအာယုန်မောဟဖြစ်เสียအာယုန်ရှင်မှုเสียအာယုန်တဲ့အရင်ပြည့်စုံတာပဲဒီတင်တာလေးကဟုတ်လားလောဘဒေါသမောဟတွေရက်မနေဘူးเนาะဘယ်ထိဆက်သွားတော့ရှင်မှုမှုတွေဆက်သွားတာเนาะဟုတ်လားဒီဟာလည်းပဲနေပေမကျေဘူးလားကျေတယ်เนาะအများစုကရှင်မှုမှုဆိုတာဘယ်လိုနေထားမျိုးမှာဖြစ်များတော့အရှင်ပြေတဲ့အခါမျိုးမှာဖြစ်များတာပေါ့เนาะအပေါ်ရန်အရှင်ပြေမှုလေးတွေကိုပုထုရှင်တတဝါတွေဟာကြည်ကြင်းပြက်ပြက်မမြင်ကြတဲ့အခါကျတော့အဟုတ်ကြီးထင်ကြတာပေါ့ဟုတ်လားအပေါ်ရန်အရှင်ပြေတည်ငါအရှင်ပြေတာလေးတွေကိုဘယ်လိုထင်နေတာတော့အဟုတ်ကြီးထင်တာပေါ့เนาะအဲ့ဒါကပြည့်ပြည့်စုံစုံမမြင်ဘူးဆိုတာရဲ့တတ်တည်ပေါ့တကယ်လို့သာဒကာဓမ္မတို့ဦးရှင်တို့တွေကပြည့်ပြည့်စုံစုံပြည့်ကျဲကျဲပြည့်ပြည့်မြင်မယ်ဆိုရင်တော့ရှင်မှုเสียအနေထားဘာမှမရှိဘူးဟုတ်လားဆိုကြပါစို့အခုဘလောက်ပဲစီဝါရေးအစဉ်ပြေပြေကျမ်းမာရေးအစဉ်ပြေပြေဟုတ်လားပညာရေးဘာရေးညာရေးဘလောက်ပဲအစဉ်ပြေပြေအဲ့ဒီအစဉ်ပြေတာကြီးကဘလောက်ကြာမလို့စဉ်းစားဖို့နော်ချိန်ကြာလာတဲ့ခန္ဓာကိုယ်ကမရှုံးမလားပျက်စီးရမှာပဲလေဟုတ်တယ်မဟုတ်လားပျက်စီးပြီးတော့လည်းပဲပေါ်အမေရိကန်ချက်ကဘာတွေရှိလဲလို့မင်းဘာမှမရှိဘူး။ရောက်ချင်တဲ့နေရာရောက်သွားမှာပဲနော်။အဲ့တော့ဒီကိစ္စကိုလည်းဦးဇင်းတို့အများကြီးစဉ်းစားတဲ့နယ်လို့ထင်တယ်။ဘာဖြစ်လို့ပေါ်အမေရိကန်ချက်မရှိတာလဲဆိုဦးဇင်းတွေးမိတာလေးကိုပြောမယ်။ဒါကြမ်းမလို့ဦးဇင်းတို့တွေကစိတ်ကိုမနိုင်တော့ပဲ။စိတ်ကဖြစ်ချင်တယ်လို့ဖြစ်နေတာ။ကိုယ်စိတ်ကကိုဖြစ်ချင်တဲ့အတိုင်းဖြစ်တာမဟုတ်ဘူး။ကိုယ်စိတ်ကိုကိုကမကောင်းတာမဖြစ်ချင်ဘူး။ကောင်းတဲ့စိတ်ကလေးပဲဖြစ်ချင်တယ်ဆိုရည်ရွယ်ချက်တော့ရှိကောင်းရှိမယ်။ဒါပေမဲ့ကိုယ်စိတ်ကိုမကောင်းတာမဖြစ်အောင်ကောင်းတာဖြစ်အောင်မနိုင်နှင်းသေးဘူးပေါ့နော်။များသောဖြစ်တဲ့ကာမတုဥစဉ်တို့စိတ်ကဘယ်ပေါ်မှာမူတည်ပြီးတော့အဓိကဖြစ်နေလဲလို့မေးအာယုံမှာမူတည်ပြီးတော့ဖြစ်နေတာကိုယ့်လက်ထက်မှာသိမရှိဘူး။ဒါကြောင့်မနေ့တုန်းကတောင်ကြောင်းမှတောင်ပြောခဲ့သေးတယ်။ကိုယ်စိတ်အနေထားကအာယုံပေါ်မှာပဲအဓိကမူတည်ပြီးတော့ဖြစ်နေတာ။ဆိုလိုတာကလောဘဖြစ်เสียအာယုံနဲ့တွေ့ရင်စိတ်ကလောဘဖြစ်သွားတယ်ပေါ့နော်။လောဘမဖြစ်အောင်ကိုယ်သိပြီးတော့မတက်နိုင်ဘူး။ဒေါသဖြစ်เสียအာယုန်နဲ့တွေ့ရင်စိတ်ကမဖြစ်တော့ဒေါသဖြစ်သွားတယ်ဒီဒေါသကိုကြိုက်ကြိုက်မကြိုက်ကြိုက်လက်ခံရတဲ့အနေအထားမျိုးကြီးပေါ့ငါမကြိုက်ဘူးဆိုတော့လည်းပဲဒီအာယုန်ကကိုယ့်ကိုမဖြစ်နေတော့လောဘဒေါသဖြစ်အောင်အတင်းအကျပ်ခိုင်းနေတယ်လို့မျိုးလုတ်ခိုင်းနေတယ်လို့မျိုးစိတ်ကမဖြစ်နေတော့ဖြစ်နေရမလွန်ဆန်းနိုင်ဘူးပြောရရင်မနိုင်ဘူးပေါ့နော်ဒီစိတ်ကိုဒါခင်ဗျားတို့ကျွတ်တို့ရဲ့စိတ်အခြေအနေကအဓိကပဲပုံမှန်မူတည်နေတာဆိုတော့အာယုန်ပုံမှန်မူတည်နေတာကိုယ့်ပုံမှန်မူမတည်ဘူးအရိယာဖြစ်သွားပြီဆိုတော့မှသာနဲ့သူတို့ရဲ့စိတ်ဟာသူတို့ပေါ်မှာပဲမူတည်ရတယ်။သူနိုင်ပြီပေါ့နော်။ဟုတ်လား။အပေလေးပါကြားလောက်တည်းအထိစုစုဝါစိတ်တွေသူတို့ဖြစ်เสียအကြောင်းရှိလား။မရှိတော့ဘူးနော်။ဟုတ်တယ်မဟုတ်လား။ဘာကကောင်းနေဘာကမကောင်းဘူးသူတို့ခွဲခွဲပြားပြားနားလေပြီးတော့ပြီးပြီးပြင်းပြင်းသူတို့ယက်တည်နိုင်တယ်ပေါ့။ခုတက္ကသမတို့ဦးဇင်းတို့သိထားတဲ့အသေးကပြီးပြီးပြင်းပြင်းယက်တည်နိုင်တဲ့အနေအထားမရှိသေးဘူး။အာယုံပေါ်မှာမူတည်ပြီးတော့စိတ်တွေကဖြစ်ချင်းသူတို့ဖြစ်တာ။ခုခဏအနေရင်ဘာတွေဖြစ်မယ်လို့ဘယ်သူမှမှန်းလို့မရဘူးเนาะစဉ်းစားเนาะအဲ့ဒီကိစ္စပေါ့ပေါ့လေးမဟုတ်ဘူးခဏနေရင်ဘာဖြစ်မယ်ဆိုတာမသိဘူးမနေ့ပြန်မှာဘယ်လိုစိတ်တွေဖြစ်မယ်ဆိုတာမသိဘူးအဲ့လိုဆိုလို့ရှိရင်စိတ်ကိုဒီလိုမျိုးအဆိုးမရတဲ့အပိုင်းနဲ့အသက်ကိုအဆိုးမရတဲ့အပိုင်းနှစ်ပိုင်းဆက်ဆက်ပြီးတော့တွေးကြည့်လိုက်တော့ဒါကဦးဇင်းတွေးမိတာလေးကိုပြောတာပါစိတ်ကလည်းအချိန်မွေးဖြစ်နေတာဖြစ်တယ်ဒါလက်ခံတယ်เนาะအဲ့လိုဆိုရင်ဘဝကလည်းပါလေအချိန်မွေးပြည့်ချင်တယ်လို့ပြတ်မှာနော်ကဲဖြစ်ချင်တယ်လို့ဖြစ်တဲ့စိတ်နဲ့ပြည့်ချင်တယ်လို့ပြတ်တဲ့အနေအထားနှစ်ခုစုံမိပြီဆိုရင်အလွန်ကြောက်စရာကောင်းတဲ့အဖြေတစ်ခုထွက်မလာနိုင်ဘူးလားထွက်လာနိုင်တယ်ဒါပြောတာပဲလေဘဝအမှန်ကန်ချက်ဘာမှမရှိဘူးဆိုတာဒါပြောတာဒါကြောင့်ရင်မှုမှုကြုံလာလို့ရင်မှုလာပြီဆိုရင်ဒီလိုမျိုးသတိထားပဲငါရဲ့အခြေအနေကဘာမှမဟုတ်သေးဘူးဆိုတာတော်သူဘာတွေရှိရှိဘာတွေတက်တက်ဘာတွေပဲဖြစ်ဖြစ်တကယ်တကယ်အခြေအနေမှန်ကဘာမှမဟုတ်သေးဘူးဘာမှမဟုတ်သေးဘူးဆိုတာကိုဦးဇင်းအခုအကြောင်းပြချက်နှစ်ခုနဲ့ပြောရနော်ဖြစ်ချင်တယ်လို့ဖြစ်နေတဲ့စိတ်နဲ့ပြက်ချင်တယ်လို့ပြက်မဲ့အခြေအနေဒီနှစ်ခုဟုတ်တယ်မဟုတ်လားစိတ်ကလည်းပါလေဖြစ်ချင်လို့ဖြစ်နေတာနော်ကိုယ့်လက်ထဲပိုင်ပိုင်နိုင်နိုင်ကိုမချုပ်မထိန်နိုင်ဘူးပေါ့ဆိုလိုတာကဆိုကြပါစို့
อายุเดียวก้าวมามองเด็กลูกเดียวก้าวมาทำไปแล้วมองไปแล้วเท่าไหร่ตุ้ดีก้าวเท่าไหร่มาละเท่าไหร่มึงเนาะก้าวตุ้ดตัวยืนเนี่ยตุ้ดตัวบุไม่รู้ไหนบุก้าวตัวเนี่ยเนี่ยไปตุ้ดไรอ่ะบุตรเจนี่เสียอะไรเนี่ยยังดูเรื่องอื่นเท่เนี่ยกูยังยังเลยอ่ะมาเต้าเท่าเดิมสิเด็กไม่ใช่หัวหัวเอาละทำไมกูสิ่งใจจะไม่เสียสารไหนบุไม่เท่ช่วงไหนบุมีอะไรพิมพ์ไปเลยเลย อาโยมมาไม่บุตรีบีรับเชื่อใจเราไม่มีเอาละลูกจริงๆเนี่ยตัวเองพิบีรับว่าไม่เจนเนี่ยเสียทุกที่ไม่เจนเนี่ยเสียในตัวเองเราทำไม่เชื่อไม่ได้ไหนเนี่ยเอาเฮ้ยละแล้วสิ่งกูสู้ไม่ยากเลยไปสุดท้ายที่ชุดเราเลยก็อุจงาจีบเจอเราวะสิ่งกูเอ็ดลูกอุจงาดูมาไปมันนายนั่นลูกขณะกูยี่อะไรเบื่อชิงจะมาเปลี่ยนสีเมลูอามากันเจ้ากันเลยเปลี่ยนเลยไม่เอาสุดยามาสู้กูว่าแต่คนเสียเสียดีเนี่ยไม่เบื่อจะมาตีเมลูดีดีจะยาตีเลยไปหาที่
ပြည့်စုံတဲ့စိတ်ကြီးနဲ့ပြည့်ချင်းတို့ဖြစ်တဲ့စိတ်ကြီးနဲ့ပြည့်ချင်းတို့ပြည့်မဲ့ခန္ဓာဟောနော်အဲ့ဒီနှစ်ခုရဲ့အခြေအနေကိုကြည့်လိုက်မယ်ဆိုရင်ဦးဇင်းတို့ရဲ့ဘဝရှိရေးဟာဘာအမှန်ကန်ချက်မှမရှိဘူးဒါပါဘူးဦးဇင်းကပြောရင်းနဲ့ပြောချင်စိတ်ပေါက်သွားအောင်ဆိုတော့ရှင်မူးမှုဆိုတာကိုပြောချင်တော့နော်လူတွေကအပေါ်ယံစင်ကြီးမူလေးတွေကြုံတဲ့အခါကျမဖြစ်တော့ရှင်မူး
ဒီလိုပဲကွက်ပြီးတော့မြင်တော့စိတ်ကအဟုတ်ကြီးထင်လာတာပေါ့နော်ဟိုမှာအစစ်မပြေတာတွေတပုံတစ်ခေါင်းကြီးရှိနေတာကိုမသိဘူးနားမလဲဘူးဟုတ်လားဒါကြောင့်ပြေတော့ပေါင်းတို့ကောင်တို့တရားစကားတွေကပြန့်နေပြီလို့ထင်တယ်ဟုတ်လားဘာပြောချင်တာလဲဦးဇင်ကလောဘဒေါသမောဟမတရားတွေဖြစ်เสียကြုံလာတဲ့အခါမှာလောဘဒေါသမောဟမတရားတွေမဖြစ်အောင် ရသော်ပြားကစိတ်ကိုတည်နေကာဝယ်ဆောင်ရှောင်းရမယ်လို့ပြောတာဒါကိုပြောတာဟုတ်လားအဲ့ဒါဦးဇင်တို့အချိန်ဘယ်လောက်ရှိသွားပြီတော့နော်ဆက်တနာကြီးဆက်မိနစ်ရှိသွားပြီနော်ဆွန်လဲစားရအောင်မယ်ဟုတ်လားအဲ့ဒါပြောချင်တာလေးတွေကအတန်ဖန်တာတာကလည်းပဲကနန်းကမပြဘူးဖြစ်နေဦးဇင်ကဒါကိုအားကိုးပြီးတော့ဝယ်အချိန်ထိပြောမလို့လုပ်တာစဆိုင်ရင်တော့နာကြီးကမကြည့်ခဲ့ရအောင် တော့၄၅မိနစ်တော့ကြော်သွားပြီလို့ထင်ပါတယ်နော်တိလာပေးတာလည်းဆိုတော့ကြော်ပါနော်အဲ့လိုဆိုရင်ဦးဇင်တို့ဒီကနေ့ပြောခဲ့တဲ့စိတ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေနောက်ထပ်၄ချိန်ပြောမယ်နော်ဒီနေ့ညနေ၄ချိန်မနေ့ဖြန်၄ချိန်တစ်ပတ်ခါ၂ချိန်ပေါ့နော်စိတ်နဲ့ပတ်သက်ပြီးတော့ဒီကနေ့ပြောခဲ့တာကတော့စိတ်ဟာဒီခန္ဓာအင်းရဲ့အမိုးဖြစ်တယ်ဆိုတာကိုပြောတာနော်စေစေဆက်ဆက်မို
နာတပင်တတိကြီးကိုမြတ်စွာဘုရားဟောထားတဲ့တရားဒေသနာတခြားတခြားသောဆက်ဆက်ရာတရားဒေသနာလေးတွေနဲ့ဖြည့်ဆွတ်ပြီးတော့ဒါဦးဇင်းတို့စိတ်ရဲ့တဘာဝလေးကိုရှုထောင့်တစ်မျိုးကနေပြောလိုက်တယ်ပေါ့နော်ဒါကြောင့်ကိုယ်လုံးနေတဲ့လုပ်ငန်းစဉ်နဲ့ဒီဒေသနာကိုလည်းပဲဆက်ဆက်ပြီးတော့တွေ့တဲ့ဖို့တော့မလိုဘူးလားလို့ရနော်တတိထားလိုက်တိုင်းထားလိုက်တိုင်းခန္ဓာအင်ကိုကောင်းကောင်းမိုးရရောက်တယ်
ဟုတ်တယ်မဟုတ်လားအဲ့ဒါဆိုလို့ရှိရင်အချိန်မရွေးလောဘဒေါသမောဟမိုးရင်ဝင်ပြီးတော့ဆင်းရဲဒုက္ခကြုံစရာအကြောင်းမရှိဘူးလားရှိတယ်နော်ဒါလေးကိုအဓိကပြောခဲ့တာဟုတ်လားဒါကြောင့်ပေးတဲ့ပေါင်းသတော်ကောင်းတို့သည်အပမတာဆိုတဲ့တတိတရားလက်ကင်ထားပြီးတော့ကိုယ့်ရဲ့ခန္ဓာအိမ်ရဲ့စိတ်တည်ဟူသောအမိုးကိုတတိပိဏဘာဝနာတရားဖြင့်ကောင်းကောင်းမိုးပြီးတော့လုံလုံချုံချုံချမ်းချမ်းသာသာနေနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးဒီကနေ့ပေးတဲ့ပေါင်းသူတော်ကောင်းတို့ကြိုးစားအထောက်ကြရသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွန့်တတိကြောင့်ဘုရားတပည့်တော်တို့သည်မညံပူညံမျက်နှိပ်ပံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပြရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတည်း